ယနေ့သာသနာတော်နေ့2556ခုခောဇာတက္ကရေ1384ခုနေုံလပြည့်ကျော်17ရက်နေ့ညမန္တလေးမြို့အောင်မြေသာသနာမြို့နယ်ဇတိလာရက်88လမ်း18လမ်း19လမ်းကြားမှာရှိတယ်မလဲသာဓမ္မယုံအတွင်ဆင်ရင်ကျင်းပပြုလုပ်အပ်သည်ယဟန်ကရှင်ပြုနာသအလူတော်မင်္ဂလာအောင်ပွဲဓမ္မတပင်၌ဓမ္မဒါနာကုသိုလ်ရှင်အလူဒါယကာဥဇော်ဝင်အလူဒါယကာမှဒေါ်ဤမြတ်ဝင်သာမောင်ဟိန်ထက်သောသမီးမမေမြတ်ဟိမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလို့အပ်သည်ဤဓမ္မတပင်ပွဲ၌ဟောကြားအပ်သောသာသနာကွယ်ခြင်းမကွယ်ခြင်းအမည်ရသည့်တရားတော်သိတဲ့တရားတော်ရဲ့အမည်ကသာသနာကွယ်ခြင်းမကွယ်ခြင်းပဲပြောကြည့်ပါဦးဗာလည်းသာသနာကွယ်ခြင်းမကွယ်ခြင်းအဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အာလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်သားသင်ကြားပေးမှဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှိခိုးကြရအောင်။လင်္ကာလီများဆိုပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်။ဗုဒ္ဓဂုံဤသိမာတိယုံကြည်မြတ်နိုလက်ဆုံးမို့ရှိခိုးပါ၏ဖယားဘုရားဘုံဤသိမာတိယုံကြည်မြတ်နိုလက်ဆုံးမို့ရှိခိုးပါ၏ဖယားရှိခိုးပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောပြတ်သားသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တည်ပါလေသာသနာကွယ်ခြင်းမကွယ်ခြင်းနဲ့ပ
ါတယ်လေ။အာမေနပါဗျာ။အဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၄ချက်သင်ပေးမယ်။ဘယ်နှချက်၄ချက်ပါဗျာ။အဲ့ဒါတွေကဘာလဲပြောရင်နံပါတ်၁သာသနာ့ကွေကျောင်း၅ပါတဲ့။ဘာ၅ပါ။သာသနာ့ကွေ၅ပါဗျာ။နောက်နံပါတ်၂ကတဏီသာသနာ့ကွေကျောင်း၅ပါတဲ့။ဘာလဲလဲ။နောက်နံပါတ်၃ကလည်းပဲနောက်တဏီသာသနာ့ကွေကျောင်း၅ပါတဲ့။ဘာ၅ပါ။သာသနာ့ကွေကျောင်း၅ပါ။နောက်နံပါတ်၄ကသာသနာ့ကွေစဉ်၅မျိုးတဲ့ဘာ၅မျိုးသာသနာ့ကွေစဉ်၅မျိုးပါဗျာအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ၄ချက်ကိုယနေ့ညကြွရောက်လာကြရဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်တာသင်ကြားပေးမှဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနားကြားခွင့်ရတဲ့အခိုက်တန်ကိုနားလိုက်တဲ့တရားကိုသိအောင်ကြက်အောင်နားလေအောင်နားရမယ်ဘလို့နားရမလဲတရားနားရပါဘူးတရားကိုနားရင်တို့သူတော်စင်များဘာပြောသွားတာလဲဘာရည်ရွယ်ချက်နဲ့ပြောတာလဲဘာဖြစ်စေခြင်းလို့ပြောတာလဲလို့ခေါင်းရှင်းဖို့လိုတယ်ပေါ့ဟုတ်တယ်မဟုတ်လားအေးတရားနာတယ်တရားနာတယ်ဆိုတာကဘာလဲပြောရင်စာသင်္ကန်းထဲမှာသင်္ကန်းစာတစ်ပုဒ်သင်ယူတာနဲ့အတူတူဘာနဲ့တူတာလဲသာသင်္ကန်းထဲမှာသင်္ကန်းစာတစ်ပုဒ်သင်ယူတာနဲ့အတူတူပဲတို့သူတော်စင်များတက္ကသိုလ် University College တို့ကိုတက်ဖူးလိုက်အဲ့ဒီမှာသွားပြီးတော့လက်ချပို့ချတာမရှိဘူးလားအဲ့ဒီလက်ချပို့ချပြီးတော့ဒီလက်ချကဒီလောက်နဲ့မပြီးဘူးပေါ့ချက်ဖတ်ဖို့လိုတယ် exercise တွေလုပ်ဖို့လိုတယ်ဟုတ်တယ်မဟုတ်လားအဲ့ဒါမှတည်တည်ချာချာမှတ်မိသွားပြီးတော့နှလုံးသားထဲကိုရောက်သွားမယ်ရောက်သွားတဲ့အခါကျမှတရားနဲ့လူနဲ့တစ်ထက်တည်းဖြစ်သွား။ဘာနဲ့ပါလဲ။တရားနဲ့လူနဲ့တစ်ထက်တည်းဖြစ်သွား။အဲ့ဒါမျိုးမလုံနိုင်သေးရင်တို့သူတော်စင်များတရားပေါင်းဘလောက်ပဲနာနာအဆင်မပြေသေးဘူး။ဟုတ်တယ်မဟုတ်လား။ဒါအဲ့ဒါကြောင့်တရားလေးတွေကိုဘယ်တရားပဲနာနာကိုနာလိုက်တဲ့တရားခေါင်းရှင်းဖို့လိုတယ်ပေါ့။ဟုတ်တယ်မဟုတ်လား။ခုဒီအကြောင်းအရာကတော့ရှင်ပြုဝဲနဲ့ပတ်သက်တာဖြစ်တော့သာသနာအကြောင်းပြောပြ။ဘာအကြောင်းလဲ။ဒီတို့သူတော်စင်များသာသနာအကြောင်းဆိုတော့ဒီသာသနာတော်ကြီးဒီနေ့ခေဒီနေ့ခါအထိဒီရှိနေတာဒီအကြောင်းမဲ့ဒီရှိတာမဟုတ်ဘူးကိုယ်ရှိကပုဂ္ဂိုလ်များလုပ်ငန်းလုပ်လို့ဘာလုပ်လို့လဲကိုယ်ရဲ့ရှိကပုဂ္ဂိုလ်များဆိုတာကဦးဇင်းတို့သာသနာဘောင်ဘက်ကကြည်ရင်လည်းပဲဦးဇင်းတို့ရဲ့ရှိကနောင်တော်ကြီးတွေမရှိဘူးလားသာသနာဝန်ထမ်းနောင်တော်ကြီးတွေရှိတယ်အဲ့ဒီနောင်တော်ကြီးတွေကနေပြီးတော့တက်နိုင်သမျှလုပ်ငန်းတွေလုပ်သွားလို့ဒီနေ့ခေတ်ဒီနေ့ခါအထိအခုကြည့်လိုက်ရင်နှစ်ပေါင်းသာသနာနှစ်ဘယ်လောက်ရောက်ပြီလဲ2556နှစ်ပြောကြည့်ပါဦးဘယ်လောက်လဲဒီ2556နှစ်ကိုအခုဒါရောက်ခဲ့ပြီဟုတ်တယ်မဟုတ်လားအဲ့လိုဆိုတော့ဘုံကနေဆိုရင်တို့ကခရစ်နှစ်သာခေါင်းထဲကရှိတတ်တယ်ကိုယ့်ရဲ့မူရင်းဖြစ်တဲ့တချို့လူဆိုရင်သွားပြီးတော့ကြည့်လိုက်ရင်ကောဇာတက္ကရစ်တောင်မြန်မာခုနှစ်တောင်မေ့တယ်လို့ရှိတယ်ဟုတ်လားမြန်မာခုနှစ်ကိုမေ့တယ်မြန်မာလကိုမေ့တယ်ဘာရီပဲသူကခေါင်းထဲမှာရှိတယ်လေပြီးတော့ခရစ်နှစ်သိတယ်ဇန်နဝါရီဖေဖော်ဝါရီဒါကြတော့တန်းပြီးတော့ခေါင်းထဲရောက်တယ်ဒီဘက်ကရှိတဲ့တကူးကဆုံနေုံတို့ချို့မေ့ကုန်တာတွေမရှိဘူးလားအဲ့ဒါဘာပြတယ်လဲလို့ပြောရင်သူတော်ဘာရဲ့ဘာသာကကို့အပေါ်မှာဘလောက်လွှမ်းမိုးလာတယ်ဆိုတာပြဟုတ်တယ်မဟုတ်လားသူတော်ဘာရဲ့လွှမ်းမိုးမှုအားဘလောက်ကောင်းလာတယ်ဆိုတာကိုဒါပြခြင်းပဲဟုတ်တယ်မဟုတ်လားအေးရေရှည်မေ့သွားလို့ချင်းတို့သူတော်စင်များအဲ့ဒါမေ့သွားလေလေပျောက်သွားလေလေဆိုတာကိုပြတယ်ခုဒီမှာကြည့်လိုက်ရင်တို့သူတော်စင်များသာသနာနှစ်လို့ပြောလိုက်ရင်ဒီစလုံးလေးတွေကိုလည်းမှန်မှန်ကန်ကန်သုံးတတ်ဖို့လိုတာပေါ့သာသနာတော်ကျတော့နှစ်ဒီဘက်ကမြန်မာကျတော့ကောဇာတက္ကရိဟိုဘက်ကျတော့ခရစ်ကျတော့နှစ်လို့ပဲသုံးရတယ်။စာရေးတဲ့အခါကျတော့တချို့ရေးထားတာရှိတယ်ဒီဘက်ကသာသနာတော်တက္ကရိဟိုဘက်ကျတော့ကောဇာတက္ကရိဟိုဘက်ကျတော့ခရစ်တက္ကရိအကုန်လုံးကတက္ကရိတွေကြီးတွေဖြစ်နေတာမရှိဘူးလား။အဲ့ဒါမျိုးမဟုတ်ဘူး။ခရစ်နှစ်ဆိုတာကဖယားဟိုဒီဘက်ကသာသနာတော်နှစ်ဆိုတာကဖယားကိုကိုးစားပြုပြီးလှုပ်ထားတာ
ဘာကိုကိုစားပြုဘုရားကိုစားပြုတယ်တို့ဘုရားကလောကကြီးတွေပွင့်တာမရှိဘူးလားအေးဘုရားပွင့်တာကိုလည်းပြန်ကြည့်ကြည့်ပေါ့အထောက်ရတာကတို့ဘုရားလောင်းတည်ပညာပါရမီအားနဲ့နော်ပညာဓိကဘုရားလောင်းဘာဘုရားလောင်းပညာဓိကဘုရားဦးဇင်းကိုပွင့်သွားတဲ့ဘုရားတည်ပညာဓိကပညာအားသာချက်နဲ့ပွင့်သွားတဲ့ဘုရားနော်ဘုရားလောင်းကလည်းအမျိုးသား3မျိုးရှိတယ်ဘယ်နှမျိုးရှိတာ3မျိုးရှိတာပထမကပညာဓိကဘုရားလောင်းဘာဘုရားလောင်းပညာဓိကဘုရားလောင်းပညာအားသာချက်ပညာအားချက်ချက်မြဲ့မြဲ့နဲ့နော်ဘုရားဖြစ်ကိုရောက်အောင်ပွားတာသူကြတော့ကျင့်သုံးရတဲ့တတန်က4သင်္ချေနဲ့ကဘာတသိဘယ်လောက်လဲ4သင်္ချေနဲ့ကဘာတသိနောက်ထပ်အမျိုးသားတစ်ခုကြတော့သဒ္ဓါဓိကဘုရားလောင်းဘာဘုရားလောင်းသရာဓိကဘုရားလောင်းသူကြတော့ပညာဦးစားပေးမဟုတ်ဘူးယုံကြည်ချက်ဦးစားပေးဘာဦးစားပေးယုံကြည်ချက်ကိုဦးစားပေးအဲ့ဒီယုံကြည်ချက်ဦးစားပေးပြီးတော့ဒီယုံကြည်ချက်နဲ့ပါရမီ10ပါးကိုကြိုးစားပြီးတော့အထုတ်တယ်ဒီယုံကြည်ချက်တိုင်းဒီနေ့ဘုရားဖြစ်ရဒီနေ့ဘုရားဖြစ်ရဒီနေ့ဘုရားဖြစ်ရမယ်ဆိုပြီးတော့အထုတ်တာသူကြတော့ပညာသမားလောက်အချိန်ကာလမတူတော့သူကြကာလကိုရှည်လာတယ်ရှစ်သင်္ချေနဲ့ကဘာတသိဘယ်လောက်လဲရှစ်သင်္ချေနဲ့ကဘာတသိအဲ့လို့ဆိုတော့ဘယ်နှမျိုးရသွားနှစ်မျိုးရပညာဓိကဘုရားလောင်းရယ်တရားဓိကဘုရားလောင်းနောက်ဆုံးတစ်မျိုးကျတော့ဝိရိယဓိကဘုရားလောင်းတဲ့ဘာဘုရားလောင်းဝိရိယဓိကဘုရားလောင်းကျတော့လုံးလဝိရိယအတ္တချက်နဲ့ဘာနဲ့လဲလုံးလဝိရိယအတ္တချက်နဲ့လုံးလဝိရိယကိုဗရဏထားပြီးတော့ကြိုးစားတယ်ငါဒီလိုလုံးလမျိုးနဲ့ပါရမီ10ပါးကိုသာဘဝပေါင်းများစွာအထုတ်ရင်ဒီနေ့ဘုရားဖြစ်ကိုဖြစ်ရအဲ့ဒီခံယူချက်နဲ့အထုတ်တဲ့ဘုရားလောင်းကြတော့ဗါတယ်လေဝိရိယဓိကဘုရားလောင်းအဲ့လို့ဆိုတော့ဘယ်နှမျိုးရှိလဲ3မျိုးပညာဓိကဘုရားလောင်းသရာဓိကဘုရားလောင်းဝိရိယဓိကဘုရားလောင်းကာလတွေလည်းပဲခွာသွားတယ်နော်အထုတ်တဲ့တတန်းကြည့်ရင်၄သင်္ချေနဲ့ကဘာတသိ၈သင်္ချေနဲ့ကဘာတသိ16သင်္ချေနဲ့ကဘာတသိဝရိယအဓိကကြတော့အကာလအပြင်သူကအကြာဆုံးဖြစ်သွားတယ်ဘယ်လောက်ကြာသွားလဲ16သင်္ချေနဲ့ကဘာတသိနဲ့အဲ့ဒီအတိုင်းလာခဲ့တဲ့ကဦးဇင်းတို့ခုကိုးကွယ်နေတဲ့ဂေါရမဘုရားသည်ဘယ်မျိုးသားလဲပညာအဓိကအဲ့ဒါကြောင့်မို့ကာလဘယ်လောက်အထုတ်ခဲ့ရလဲ၄သင်္ချေနဲ့ကဘာတသိဖျားဖြစ်လေးကိုရဖို့ရအတွက်က၄သင်္ချေနဲ့ကဘာတသိဖျားဖြစ်တဲ့အခါကျတော့ဘယ်နှနစ်ပဲနေသွားရဘယ်လောက်ပဲနေသွားရဘယ်လောက်နေရလဲကဲအနှစ်80နေရတာလား45နှစ်နေရတာလားဘုဘကနှစ်တည်းက35နှစ်ကတို့သူတော်စင်များဖျားမဖြစ်သေးဘူး35နှစ်ရောက်မှဘာဖြစ်တာလဲဖျားဖြစ်တာဖျားဘဝနဲ့နေသွားရတာကဘယ်လောက်ပဲနေရ45နှစ်အထုတ်ရတာကဘယ်လောက်4သင်္ချေနဲ့ကဘာတသိပြောကြည့်ပါဘယ်လောက်လဲ4သင်္ချေအဲ့ဒါကိုတို့သူတော်စင်များကောင်းကောင်းသဘောပေါက်ဖို့လိုပါတယ်ဖျားတက်စုပွင့်ဖို့မလွယ်ဘူးဟုတ်တယ်မလားဖျားသာသနာတစ်ခုနဲ့ဂျုံဖို့မလွယ်ဘူးအဲ့ဒါနဲ့ရင်ဖျားက35မှာဖျားဖြစ်တယ်45နှစ်လဲလဲပြီးတော့ဒါဘုရားဘဝနဲ့တရားဟောတယ်ပေါင်းလိုက်တော့80အဲ့ဒီ80မှာပြိနိဗ္ဗာန်စံသွားအဲ့ဒီစံသွားတဲ့ချိန်ကနေစပြီးတော့1 2 3 4 5လို့ရည်ခဲ့တာအခုဘယ်လောက်ရောက်သွား2550နဲ့6နှစ်ရောက်သွားပြီပြောကြည့်ပါဘယ်လောက်ရောက်သွားအဲ့ဒါကြောင့်ဘုရားကိုပူဇော်ပြုတဲ့အတွက်ကြောင့်သူ့ကိုသက္ကာရသမင်းသဘောမျိုးသွားထားလို့မဟုတ်ဘဲနဲ့မင်းသဘောမျိုးထားတာမဟုတ်ဘဲနဲ့ဘလို့ပဲပြောမလို့ဆိုရင်သာသနာတော်ကြတော့နှစ်သာသနာတော်ကြပါလေနှစ်သာသနာတော်နှစ်ဘောဇာတက္ကရကြတော့မင်းနေကနေပြီးတော့လှုပ်တာဖြစ်တဲ့အကြောင်းဖြုတ်တာဖြတ်တာကိုမင်းနေကလှုပ်တယ်တက္ကရဖြူတာတွေမရှိဘူးလားအဲ့ဒါမျိုးဖြူတာဖြတ်တာကိုမင်းနေကလှုပ်လို့အဲ့ဒီကြတော့ဘောဇာကြတော့ဘလို့ရေးရတက္ကရဘောဇာတက္ကရနော်ဘောဇာတက္ကရနောက်ဟိုဘက်ကခရစ်ကြတော့ဖိတော်ကိုပြောတာ Jesus Christ ကိုပြောထားတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့် Jesus ကဘယင်မဟုတ်ဘူးဘယင်မဟုတ်တဲ့အတွက်ကြောင့်သူ့ကိုသွားပြီးတော့တက္ကရနဲ့သုံးလို့မရဘူးဘယ်လိုသုံးရမလဲခရစ်နှစ်လို့ပဲသုံးပြီးတော့အဲအဲ့ဒါသူ့နှစ်လေးနဲ့သူမအောင်ဒီနေရာမှာခရစ်တော်ရဲ့နှစ်ကလည်းမပြောက်ဘူးဟုတ်လားနော်ပျောက်ပျောက်နေတာကသာသနာတော်နှစ်ကပျောက်ပျောက်နေတတ်တယ်ဘယ်နှစ်ကသာသနာတော်
အဲ့ဒါကြောင့်သာသနာတော်နှစ်ကိုရခြင်းရင်ဘလို့လေးတွေ့ယူရမလဲပြောတော့မြန်မာတက္ကရိကိုတီးလိုက်ဗာတီးလိုက်မြန်မာတက္ကရိကိုတီးလိုက်ခုမြန်မာနှစ်ဘလောက်ရောက်ပြီလဲ1384ပြောကြည့်ပါဦးဘလောက်လဲ1384အဲ့ဒီတဲကို1-1-8-2ပေါင်းထည့်ရဘလောက်ပေါင်းထည့်ရ1-1-8-2ဘလောက်ပေါင်းထည့်မလဲ1-1-8-2ဆိုတော့ဘလောက်လဲ1182ကိုပေါင်းပြီးတော့ထည့်ကဲပေါင်းထည့်လိုက်နောက်ဆုံးပေါင်းမဲ့ကြည့်ကြည့်လိုက်4နဲ့1နဲ့ပေါင်းဘလောက်ရအဲ့ဒီကနေပေါင်းလာလိုက်တို့တို့ရစမြကြည့်လိုက်ဘလောက်ဖြစ်လဲ2556နဲ့အဲ့ဒါကြောင့်မြန်မာနှစ်ကိုသိပြီးတော့မြန်မာနှစ်သေးကို1-1-8-2ပေါင်းထည့်ဘာနှစ်ဖြစ်လဲသာသနာတော်နှစ်ဖြစ်တယ်ဘာနှစ်ဖြစ်လဲအဲအဲ့ဒါသာသနာတော်နှစ်ဘလောက်ရောက်ပြီလဲလို့ကိုသိချင်လို့ချင်းအဲ့ဒီတိုင်လေးတွေ့ယူလိုက်ရင်အလွယ်တကူမရဘူးလားအေးသာသနာတော်နှစ်ကျတော့နှစ်ကုန်တာဘယ်ချိန်မှကုန်တယ်လဲနှစ်တက်ကဘယ်တော့မှစတယ်လဲလို့ပြောရင်ကဆုံလားပြည့်နေ့မှာနှစ်ကုန်တယ်ဘလောက်မှကုန်တယ်ကဆုံလားပြည့်နေ့မှာနှစ်ကုန်တယ်အေးသာသနာတော်နှစ်တက်ကူးတယ်ဆိုတာကျတော့ကဆုံလားပြည့်ကျော်တရက်နေ့ကဘယ်နေ့ရလဲကဆုံလားပြည့်ကျော်တရက်နေ့ကနေစပြီးတော့2556ထဲကိုရောက်တာဟုတ်တယ်မလားအဲ့လိုဆိုတော့ကဆုံကဲကဆုံကနေပြီးတော့ခုနေုံလားပြည့်ဆိုရင်တလဟုတ်တယ်မလားနေုံလားပြည့်ခုလားပြည့်ကျော်ဘယ်လောက်ရောက်ပြီလဲအဲအဲ့ဒါတို့သူတော်စင်များစုပေါင်းဘယ်လောက်ပဲရှိသေးတာလဲသွားပြီးတော့ကြည့်လိုက်ဟိုဘက်ကလားပြည့်ဟုတ်တယ်မလားအဲကျတော့လားပြည့်ဆိုတော့ဟိုဘက်ကတလရခဲ့မယ်ဒီဘက်က7ရက်ဆိုတော့ဘယ်လောက်ပဲရှိသေးတာလဲ40နဲ့ဒါတရက်ပဲရှိသေးတာသာသနာတော်နှစ်ကူးတာကဟုတ်တယ်မလားအဲ့ဒီသာသနာတော်နှစ်ကူးတိုင်းကူးတိုင်းခံစားချက်လေးရှိရပါလေရှိရမလဲဩတို့ရှိကပုဂ္ဂိုလ်တွေကသာသနာတော်ကိုစောင့်ရှောက်သွားလို့သာတို့ဒီခေတ်ထဲမှာသာသနာကိုယ်ပွဲတွင်ရတယ်တို့လက်ထဲကိုခုသာသနာရောက်နေပြီတို့လက်ထဲသာသနာရောက်နေတော့ဒီသာသနာကွယ်ခြင်းမကွယ်ခြင်းဒီဘုသူ့ပေါ်မှာမူတည်နေကိုယ်ပေါ်မှာမူတယ်ဟုတ်တယ်မလားအဲ့လိုဆိုကိုယ်ပေါ်မှာမူတယ်ဆိုတော့သာသနာဝန်ထမ်းတွေပေါ်မှာမူတယ်ဗုဒ္ဓဘာသာဖြစ်တဲ့ပုဂ္ဂိုလ်တွေပေါ်မှာမူတယ်သာသနာဝန်ထမ်းကခက်ညံ့ညံ့သာသနာဝန်ထမ်းဖြစ်သွားရင်ဒီသာသနာကွယ်သွားမယ်ဒီဘက်ကသာသနာကိုယ်ကွယ်ကြတဲ့ပုဂ္ဂိုလ်တွေကလည်းခက်ညံ့ညံ့ဖြစ်သွားရင်ဘာဖြစ်သွားမလဲသာသနာကွယ်သွားမှသိကြတယ်အဲ့လိုဆိုတော့ရှင်မယသာသနာရှိတယ်ရှိတယ်ဆိုတာဘယ်လိုရှိမှရှိတယ်လေလို့ပြောရင်3မျိုးရှိမှသာသနာရှိတာတဲ့ဘယ်နှမျိုးရှိမှသီလသာသနာသမာဓိသာသနာပညာသာသနာပြောကြည့်ပါသီလသာသနာသမာဓိသာသနာပညာသာသနာဒီ3မျိုးရှိမှဘယ်နှမျိုးရှိမှအဲ့ဒီ3မျိုးကစောက်ထဲမှလားယင်ထဲမှလားရင်ထဲမှာရှိမှာဘုံကြီးရန်ဝင့်နေတာမှန်တယ်အဲ့ဒီဘုံကြီးရန်ရဲ့တဏ္ဍာမှာသီလဘလောက်ရှိသလဲတမာတိအဘလောက်ရှိသလဲပညာအဘလောက်ရှိသလဲအဲ့ဒါအရေးကြီးတယ်သင်္ကန်းဝင့်ထားရုံနဲ့မပြီးဘူးပြီးရလားပြီးပါဘူးတို့သူတော်စင်များဗုဒ္ဓဘာသာဖြစ်တာမှန်တယ်အဲ့ဒီဗုဒ္ဓဘာသာရဲ့တဏ္ဍာမှာတကယ်ဗုဒ္ဓဘာသာကသီလတမာတိပညာရှိမှာပြောကြည့်ပါဦးဘာရှိမှာသီလသမารိပညာရှိမှဆိုတော့တို့သူတော်စင်များဒီနေရာမှာသီလကိုစဉ်းစားကြည့်ပေါ့ဘာကိုစဉ်းစားကြည့်သီလကိုစဉ်းစားကြည့်လောကသာသီလရှိမရှိကိုကြည့်ခြင်းရင်ဘာကိုကြည့်ရမလဲပြောရင်ကာယကံတောင်းကျမ်းမှုဝစီကံတောင်းကျမ်းမှုဘလောက်ရှိသလဲကြည့်ရပြောကြည့်ပါဦးဘာလဲလဲကာယကံတောင်းကျမ်းမှုဝစီကံတောင်းကျမ်းမှုဘလောက်ရှိသလဲလို့ကြည့်ရကာယကံတောင်းကျမ်းဝစီကံတောင်းကျမ်းနေတုတ်တက်လာလေလေသီလမရှိလေလေပါမရှိလေလေသီလမရှိလေလေအဲ့လိုဆိုသီလဆောက်တည်ရတယ်သီလဆောက်တည်ရတယ်ဆိုတာနှစ်မျိုးအတွက်လုံနေရတာဘယ်နှမျိုးအတွက်နှစ်မျိုးအတွက်လုံနေရတယ်အဲ့ဒါဘာလဲလို့ပြောရင်ကာယကံတောင်းကျမ်းတာတွေမရှိအောင်ဝစီကံတောင်းကျမ်းတာတွေမရှိအောင်ဘာဆောက်တည်ရတာလဲသီလဆောက်တည်ရတာရှင်းများအဲ့လိုဆိုတော့သီလကတပည့်တော်တို့ကကျိုးလိုက်ပြန်ပြီးတော့တစ်ခါယူလိုက်ကောင်းလာလိုက်ဖြစ်တယ်ဗျာအဲ့လိုလုံလို့ရသလားဆိုတော့ရတယ်ရတယ်လားမရဘူးလားရတယ်ဒါပေမဲ့ तू ကသီလတစ်ကြိမ်ဆောက်တည်လိုက်တာနဲ့နောက်တစ်ကြိမ်ဆောက်တည်လိုက်တာမတူဘူးလို့လည်းပေါ့ဘလို့မတူအောင်လဲပြောရင်ဩငါတပတ်နေလိုက်တယ်ဒီတပတ်ထဲမှာငါးပါးသီလနဲ့ပတ်သက်လို့ဘယ်နှခုဆုံးရှုံးသွားတယ်ရှင်လေးတွေတက်လိုက်ရင်ဘာဆုံးရှုံးသွားလဲ
ပါဏာတိပါဒဆုံးရှုံးသွားတယ်ဟုတ်တယ်မလားလိန်ပြောလိုက်တယ်နောက်တစ်ပုတ်ဆုံးရှုံးသွားတယ်အဲသူတစ်ပါးပစ္စည်းခိုးတယ်ဆိုတော့အောက်တန်းတော်တော်ကြမှာခိုးတယ်ဟုတ်တယ်မလားသူတစ်ပါးသာမယပြမစော်ကားတယ်ဆိုတော့လေအောက်တန်းတော်တော်ကြမှာလုံးဖြစ်တယ်အရက်သေးသာတောက်စားတယ်ဆိုတော့လေဘာသာကြီးတော်တော်ကင်းမှာလုံးဖြစ်တယ်ဟုတ်တယ်မလားအဲ့ဒါဆိုဘာသာကြီးအားလီအခြေခံသာရှိနေတယ်ဆိုရင်တော်တော်များများကအဋ္ဌိဏဒါနမလုံနိုင်ဘူးလားအဲသူတို့ဘာပစ္စည်းခိုးတာလုံနိုင်နေဟုတ်တယ်မလားသူတို့ဘာတာမယစော်ကားတာလည်းလုံနိုင်နေနောက်ဒီဘက်ကရက်သေးသာတောက်စားတာလည်းမလုံနိုင်ဘူးလားအဲလုံတကယ်တမ်းကတော့လုံနိုင်ရဟုတ်တယ်မလားဒါပေမဲ့ဒီခေတ်သေးမယ်သွားပြီးတော့ကြည့်လိုက်ရက်သေးသာတောက်စားတဲ့အများလာတာမရှိဘူးလားအဲ့ဒီတိုင်များလာတော့ရှင်မများတော့ရက်တော့တော့ဘာဖြစ်လဲလို့တဆင့်တက်စရာရှိတာပေါ့ဥစဉ်တို့ဒီလောကမှာနေတယ်ဆိုတာကစိတ်ရဲ့ဟုတ်လားလက်ခံမှုအပေါ်မှာကျန်တဲ့လုပ်ငန်းတွေကအကုန်ဖြစ်သွားကြ။ဘယ်ရဲ့လက်ခံမှုပေါ့။စိတ်ရဲ့လက်ခံမှုဒီစိတ်ကကြီးကြီးလင်းလင်းရှိနေရင်တွေးရင်ဘယ်လိုဖြစ်သွား?ကြီးကြီးလင်းလင်းပဲတွေးတယ်။ဒီစိတ်ကမကြည်တော့ဘူးဆိုရင်တွေးရင်လည်းကြည်သေးလား?မကြည်တော့ဘူး။အရက်တော့ပြီးပြဿနာတက်တယ်ဆိုတာအဲ့ဒါကြောင့်တက်တယ်။ဟုတ်တယ်မဟုတ်လား?အေးထိုးယတနာခုကဲတယောက်ကရက်တော့ထားလိုက်။ငကိုကမှခက်ရှုပ်ရှုပ်ဖြစ်နေတဲ့ကောင်အဲ့ဒီကနေအရက်မူးသွားတယ်ဆိုတော့စဉ်းစားတဲ့နေရာမှာဘရော့မှာဟိုဒီစတရီမလုပ်တော့ဘူးလေးလာတဲ့နေရာမှာဟောနှစ်ပြီးတော့လေးလာတာမျိုးအတွင်းထဲရောက်အောင်လေးလာတာမျိုးမရှိတော့အပေါ်ယံဖြစ်ကုန်ဘာဖြစ်ကုန်လဲအပေါ်ယံဖြစ်ကုန်အဲ့ဒါကြောင့်ပြဿနာတွေများများလာတာမရှိဘူးလားအဲ့ကြောင့်လောကသာတီလာအာကောင်းမကောင်းသာသနာဝန်ဏတီလာအာကောင်းမကောင်းတို့သူတို့စင်များအဲ့ဒီကာယကံဝစီကံတောင်းကျမ်းမှုတွေမရှိရင်သီလရှိတယ်ရှိရင်ဘာမရှိဘူးလဲသီလမရှိရင်ရှေ့မတိုးသေးနဲ့သီလမရှိဘဲနဲ့ရှေ့တိုးရင်ဘာသာရေးလို့အလကားဖြစ်တယ်ဟုတ်လားတို့သူတော်စင်များဟိုကြောင်မြောင်မြောင်မြောက်ဘာသာရေးဖြစ်လာမှာမဟုတ်ဘူးဘာမရှိရင်သီလမရှိရင်အဲ့လိုဆိုတော့ပြန်စဉ်းစားကြည့်လိုက်လို့ခုန၅ပါးတည်းကဩငါသူတို့ဘာတသက်တယ်ကဲချင်းလေးသတ်မိသွားတယ်လာမယ့်တစ်ပတ်ကျရင်တော့ကြိုးစားပြီးထိန်းကြည့်အောင်ပါပဲဆိုပြီးတော့မာဘာတီလာယူသင့်တယ်ပေါ့ဟုတ်တယ်မဟုတ်လားအဲ့ဒါမျိုးယူလာတယ်ဆိုရင်နောက်တစ်ပတ်ရောက်သွားရင်သူတို့ဘာအသက်သက်တဲ့လုပ်ငန်းသူမလုပ်ဖြစ်တော့အဲ့ဒါမှတကယ်တီလာဆောင်းတိန်သူပို့ပေါ်ပါပါလေးပဲပါဏာတိဘာတာဝေရမဏိသိခာဗရန်သမာရိယအမိအရိဏဒါနာပါဇက်သေးဆိုုံနဲ့မပြီးဘူးပြီးရလားမပြီးဘူးနှစ်နှစ်ကာလလောက်ကိုလိုတယ်ပေါ့အဲ့ဒီ၄ပါးလောက်လုံသွားရင်ခုတောက်တာစားတာရှိနေကျူးစားပြီးရှောင်ကြည့်လိုက်လို့မရဘူးလားဒါလည်းရတယ်လိန်နာညာနာလေးကရှိတယ်ကျူးစားရှောင်လို့မရဘူးလားအဲ့ဒါဆိုရင်၅ပါးတီလာအကုန်စုံလုံသွားလိမ့်မယ်အဲ့ဒါကြောင့်တီလာကိုထက်ခါထက်ခါစောင့်သိပြီးတော့ကြည်ကြနာနာဖြစ်အောင်တော့ဒုက္ခလိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်လူလောကရဲ့အည်သွေးတီတီလာရှိမရှိပေါ်မှာမူတည်တာတီလာမရှိရင်အပြောတွေလည်းတောင်းကျမ်းနေဟုတ်လားနော်စုပ်စုပ်ပဲ့ပဲ့တွေပြောတာမရှိဘူးလားกายกันကိုသွားပြီးတော့ကြည်လौတာကင်နာကြည်လိုက်ရင်လေအမြဲတမ်းတောင်းကြံနေအဲ့ဒါမျိုးသူတော်ဘာပေါ်ကိုတောင်းတောင်းကြံကြံလေးနဲ့လှုပ်လျားမှငါဟာဘဝအောင်မြင်တယ်သူတော်ဘာတော့ဘလို့ချလိုက်ရတယ်ငါ့ကိုတော့ကြိုးလို့မရဘူးဒါမျိုးဖြစ်သွားတာမရှိဘူးလားအဲ့ဒီကနေအလွဲလွဲချော်ချော်အတွေးတွေအကုန်တွေးသွားပြီးတော့တို့သူတော်စင်များသီလစင်ကြယ်တယ်ဆိုတာတော့နဲ့မရောက်နိုင်တော့အဲ့ဒါကြောင့်ဘာသာရေးလုပ်ငန်းလုပ်တော့မယ်ဆိုရင်ဘာစင်ကြယ်ရမလဲသီလစင်ကြယ်ရဘုံကြီးရန်ဝဲလဲဘာစင်ကြရသီလစင်ကြရမစင်ကြရင်ကိုဖြစ်ကိုခံသင်္ကန်းဝဲထားတာမှန်တယ်မစင်ကြဘူးကိုဖြစ်ကိုခံတို့သူတော်စင်များလူဘဝနဲ့ငါးပါးသီလထောက်တည်တာမှန်တယ်မစင်ကြရင်ဘယ်သူခံရကိုဖြစ်ကိုခံမယ်ဖခင်ကလိုက်ပြီးတော့မင်းရှင်သက်မဲ့လက်ကိုလိုက်ဆွဲတာမဟုတ်ဘူးရှင်သက်ရင်အကုသို့ဖြစ်တယ်အသက်တိုတဲ့အကျိုးကိုရတယ်ဒီလောက်ပဲပြောတယ်ဟုတ်တယ်မို့လားအဲဒါကြောင့်သီလရှိနေမှသာသနာရှိတာပါရှိမသီလရှိနေမှသာသနာရှိတာအဲ့လိုဆိုတော့ကာယကံဝစီကံပြီးတော့ဘယ်ကံကျန်းနေလဲမနောကံကြတော့ဒုသူရစင်ကြီးပူပြီးသိမ့်မွေ့သွားခုထိုင်နေတဲ့ပုဂ္ဂိုလ်ကိုကြည့်ကြည့်ပေါ့ဒီချိန်မှာဒေါသထွက်တာရှိလားရှိပါဘူးဒေါသထွက်တာမရှိတော့ဩသူ့စိတ်လေးကတော်တော်ဖြူစင်တာပဲလို့ဒေါသတောင်မထွက်ဘူးလောဘတောင်မကြည်ဘူးမာနတောင်မရှိဘူးလို့ထင်ရတာမရှိဘူးလားဒါပေမဲ့အခါတလေကျတော့အသွင်အပြင်နဲ့စိတ်နဲ့တခြားစီဖြစ်နေတတ်တယ်။ဘာနဲ့ပါလဲ?အသွင်ပြင်နဲ့စိတ်နဲ့အပေါ်ယံရုပ်ရည်ကြည့်တဲ့အခါကျတော့တက်တက်ရရသာသနာနာပဲ။စိတ်တက်ကြည့်လိုက်မှအောက်တန်းကြပါ။စိတ်တက်ကလည်းဒီတိုင်းကြည့်ယုံနေမသိဘူး။ပေါင်းကြည့်လိုက်သိသွားတယ်။
တဖြည်းဖြည်းနဲ့လူချင်းပေါင်းကြည့်လိုက်တယ်ပထမပေါင်းတာကမသိသေးဘူး तू ကလည်းဟန်ဆောင်ကိုကလည်းဟန်ဆောင်ဆိုတော့နှစ်ခုလုံးကကောင်းတယ်ထင်ဒါပေမဲ့ရေးရှည်ပေါင်းလိုက်ရင်မရတော့မူရင်းစိတ်မြစ်တွေပေါ်လာတာမရှိဘူးလားစိတ်နဲ့အောက်တန်းကြတဲ့လူကနော်အောက်တန်းကြတဲ့အတိုင်းထွက်လာတယ်ဒီမှာဇယိုက်တွေရှိတယ်လောဘအားကြီးတဲ့ပုဂ္ဂိုလ်ကလောဘအစွန်ထွက်လာတယ်ရေးရှည်ပေါင်းလိုက်ဒေါသအားမူရင်းအခံရှိတဲ့ပုဂ္ဂိုလ်ကဘာတွေထွက်လာဒေါသတွေထွက်လာတယ်ဟုတ်တယ်မလားအဲ့ဒါမျိုးတွေဖြစ်လာပြီးတော့မူရင်းတွေပေါ်လာတာမရှိဘူးလားအဲ့ဒီစိတ်ကြတော့တိမ်မွေ့နှုညံ့သွားအဲ့ဒီတိမ်မွေ့နှုညံ့တဲ့ဒီစိတ်လေးကိုကြတော့တာမန်နဲ့ထိန်းလို့မရတော့ဘာလို့မှထိန်းလို့ရတယ်လေလို့ကတမာဒီအားတစ်ခုခုရအောင်လုပ်မှဘာအားတမာဒီအားတစ်ခုခုရအောင်လုပ်မှတမထအားထုတ်မှဘာအားထုတ်မှအေးတမထအားထုတ်တယ်ဆိုတာတို့သူတော်စင်များတခြားတော့မဟုတ်ပါဘူးဒီလေဝင်လေထွက်ကိုပဲဘီသင်နေတော့လောက်တာကိုပဲကြည့်ကြည့်လိုက်ပါလေထွက်တာလေဝင်တာမရှိဘူးလားအဲ့ဒီလေသည်လူတိုင်းပိုင်ဆိုင်တာအခုထိုင်နေတဲ့ပုဂ္ဂိုလ်လည်းပိုင်ဆိုင်တယ်ဟောနေတဲ့ဘုန်းကြီးလည်းပိုင်ဆိုင်တယ်ဒါပေမဲ့လေသေးကနေပညာရအောင်ယူနိုင်သူကရှားပြောကြည့်ပါဦးဗါတယ်လေလေသေးကနေပညာရအောင်ယူနိုင်သူကရှားတယ်လေကိုဒီတိုင်းထွက်ဒီတိုင်းဝင်လှုပ်နေတဲ့လူကများတယ်ဟုတ်တယ်မဟုတ်လားအဲ့လိုဆိုတော့ဒီသေးကနေပြီးတော့ပညာရအောင်ဆိုရင်ပညာသည်အချောင်မရဘူးတတိရှိမှပညာရှိပါရှိမှတတိရှိမှပညာရှိအဲ့လိုဆိုတတိကဘယ်သွားပြီးတော့တတိထားရမလဲပြတော့လေထွက်သွားရင်ထွက်တယ်လို့တတိထားလေဝင်လာရင်ဝင်တယ်လို့တတိထားအဲ့လိုတတိထားပါများသွားလို့ရှင်ရင်အာယုံအပြန့်နှဲသွားတယ်ဗာနှဲသွားအာယုံအပြန့်နှဲသွားအာယုံပြန့်လို့အကုသို့များတယ်ပြောကြည့်ပါဦးအာယုံပြန့်လို့အကုသို့များတယ်အာယုံကမျိုးစုံတွေ့လာတယ်မျက်စိကမထိန်တော့လိုက်ကြည့်တယ်ကြည့်တော့လှမလှနဲ့တွေ့တယ်လှတော့လိုချင်တဲ့လောဘဖြစ်တယ်မလှတော့မကြည့်ချင်ဘူးဒေါသဖြစ်တယ်ဒါမျိုးတွေမရှိဘူးလားအဲ့ဒီကနေတဆင့်တဆင့်နဲ့တက်သွားပြီးတော့အကုသို့တွေဖြစ်ဖြစ်သွားတာမရှိဘူးလားအဲ့ဒါအာယုံများရင်အကုသို့များပြောကြည့်ပါဦးအာယုံများရင်အကုသို့များအဲ့ဒါကိုအာယုံတစ်ခုတည်းပဲ choice လုပ်လိုက်ပြီးတော့ရွေးချယ်ပြီးတစ်မျိုးတည်းနဲ့တင်ထိန်ထားတယ်အဲ့ဒါကိုလိုက်ပြီးတော့ထွက်ရင်ထွက်တယ်ကြည့်တယ်ဝင်ရင်ဝင်တယ်ကြည့်တယ်ပြန့်ရင်ပြန့်တယ်လိုက်ကြည့်တယ်ပြောက်သွားတယ်မူရင်းတိုင်းပြန်ပြီးတော့ကြည်တယ်အဲ့ဒါမျိုးလုံရင်းလုံရင်းနဲ့တဖြည်းဖြည်းနဲ့အာယုံမပြားတော့ဘာမပြားတော့အာယုံမပြားတော့အာယုံမပြားတဲ့အဲ့ဒီစိတ်ကြီးနော်ခိုင်ခန့်သွားဘာဖြစ်သွားခိုင်ခန့်သွားအတော်သင့်ကိလေသာသူ့ဝင်တိုက်တယ်ဘုသူတော်စင်များဘာနဲ့တော့တူဆိုကြောက်ဆောင်ကိုခေါင်းနဲ့ဝင်ဆောင်တယ်လို့ဖြစ်သွားတယ်ကြောက်ဆောင်ကွဲမှလားခေါင်းကွဲမှလားခေါင်းကွဲမှတမာရီအားကောင်းနေကာမဂုဏ်လာဆောင်ရင်ဘယ်သူကကွဲသွားကာမဂုဏ်ပဲကွဲထွက်သွားမယ်ဒီဘက်ကစိတ်တက်ကိုခွဲလို့မရဘူးဟုတ်တယ်မဟုတ်လားအဲ့ဒါမျိုး concentration အားကောင်းသွားရင်အဲ့ဒါ deep concentration ပေါ့နက်နဲတဲ့တမာရီဘာတမာရီလဲနက်နဲတဲ့တမာရီအဲ့ဒီတမာရီအဆင့်ကိုရောက်သွားမှဒုသူရစင်တို့ရဲ့စိတ်ကိုအဖြေရှာလို့ရမယ်ဟုတ်လားငါစိတ်ပါဖြစ်တယ်ကာမဂုဏ်အားကြီးတဲ့ပုဂ္ဂိုလ်ကကာမဂုဏ်ခံစားနေတာလည်းပဲထွက်ထွက်သွားတယ်အဲ့ဒီထွက်သွားလို့ရှင်သေချာတယ်မစင်ကြယ်သေးဘူးဟုတ်တယ်မဟုတ်လားဒေါသအခြေခံဇယိုက်ရှိနေတဲ့ပုဂ္ဂိုလ်ကဒေါသဖွက်เสียခြင်းတန်းပြီးတော့ထောင်းနဲ့ထသွားတယ်။ဒါဆိုရင်အဲ့ဒီစိတ်ကြီးအစင်မပြေသေးဘူး။အဲ့ဒီစိတ်လေးတွေကိုအစင်ပြေသွားအောင်ကတမာဒီအားကောင်းမှအားကောင်းမှတမာဒီအားကောင်းမှအဲ့ဒါကြောင့်ဒုသူရစင်တို့ကိုကိုကိုတမာဒီဘလောက်ရှိတယ်လဲလို့နေဖို့လိုသလားမလိုဘူးလား။မှန်ပါဗျာ။တမာဒီရှိရင်တမာဒီသာသနာရှိတယ်။ဘာရှိတာ။တမာဒီသာသနာရှိတယ်ဦးဇင်းတို့ရဲ့တန်တန်လည်းဒီတိုင်းပဲပေါ့ဟုတ်တယ်မလားအဲ့လိုဆိုတော့သီလရှိရင်သာသနာရှိတယ်တမာရီရှိရင်သာသနာရှိတယ်အဲ့လိုဆိုတော့အခုဒီမှာလှုပ်လိုက်တဲ့အခါကျတော့စိတ်လေးကငြိမ်သွားတော့အကုသို့အဖြစ်နည်းသွားဒါပေမဲ့အဲ့ဒီအကုသို့အဖြစ်နည်းသွားတာကတည်သလားလို့ပြောရင်ဒီဘက်ကတမာရီအားပြော့လာရင်ပြန်ဝင်လာတယ်ဘာအားပြော့လာရင်တမာရီအားပြော့လာရင်ပြန်ပြီးတော့ဝင်လာတယ်အဲ့ဒါကြောင့်ဒီတမာရီအားကိုဆက်ပြီးတော့ဘယ်ထိပါရောက်သွားအောင်လုပ်မလဲလို့ပြောရင်အခုမှတ်သားနေတဲ့အဲ့ဒီမှတ်နေတဲ့နမိတ်လေးတွေကြာကြာနာနာထင်တာကိုတဆင့်တက်လိုက်မယ်ဒါဟာမမြဲဘူးပဲအနိစ္စဒုက္ခအနတ္တပြောကြည့်ပါဦးဗါလည်းလေအနိစ္စဒုက္ခအနတ္တအေးမမြဲဘူးလို့အဲ့ဒီသဘောအဲ့ဒီရဲ့ရှိကသူ့ရဲ့သဘောလေးကိုအရင်သိအောင်လုပ်ပါအဲ့လိုဆိုတော့ဒုသူရစင်များဒီနေရာမှာကြည့်လိုက်လို့ရှင်ရေလေးလေးဟောလာတယ်
နာနာသီးပြားကိုထားရင်တိုးသွားတယ်လေလေးသည်ယုတ်လန်းနံလားလေလေးသည်ယုတ်လန်းနံလားယုတ်တရားပေါ့ဟုတ်တယ်မလားလေမှာအသိရှိလားမရှိဘူးအဲ့ဒီလေကနေဝင်တိုးတယ်ထိသွားတယ်ယုတ်လန်းနံလားယုတ်တရားပဲရှိသေးတယ်ထိသွားတယ်သိသွားတယ်ဘာဖြစ်သွားလဲနံတရားဖြစ်တော့နံရဲ့သဘောကသိရဲ့သဘောကသိတဲ့သဘောဘာသဘောလဲသိတဲ့သဘောအဲ့လိုဆိုတော့ဒီလေးဝင်လေးထွက်ထဲမှာဝင်ပြီးတော့တို့တို့ရစမြအစစ်မြင့်လိုက်တဲ့အခါကျတော့ယုတ်တရားနဲ့နံတရားကိုသွားတွေ့ဘာနဲ့ဘာကိုသွားတွေ့ပထမကထွက်လေဝင်လေပြည့်ညက်ပဲတွေ့တယ်ဘာနဲ့ဘာပဲတွေ့ထွက်လေဝင်လေပြည့်ညက်ပဲတွေ့အဲ့ဒီပြည့်ညက်ကိုပြန်ကြုံလိုက်ရင်ပရမတ်ယဘာရလဲပရမတ်ယယုတ်တရားနဲ့နံတရားလေးသည်ယုတ်တရားတိုးသွားခြင်းသည်ယုတ်တရားတိုးတယ်လို့သိတာသည်နံတရားအဲ့လိုဆိုတော့ဒီယုတ်သည်ဖောက်ပြန်တတ်တဲ့သဘောရှိဟုတ်တယ်မလားနံသည်စိတ်သည်သိတတ်တဲ့သဘောရှိအဲ့ဒီသဘောတရားလေးတွေအပေါ်မှာဒီဖောက်ပြန်တတ်တဲ့ဒီယုတ်ကလည်းဖြစ်ပြီးရင်ပြတ်နံကလည်းဖြစ်ပြီးရင်ပြတ်တယ်အဲ့ဒါနဲ့အနိစ္စဒုက္ခအနတ္တသွားပြီးတော့တင်ပေးလိုက်လို့ရှင်ရင်အစစ်မြင့်သွားတာမရှိဘူးလားအဲ့ဒီတိုင်းအစစ်မြင့်လို့နော်ပယ်သက်နိုင်တဲ့ကိလေသာမျိုးကြနောက်တဲ့တစ်ကြိမ်မဝင်တော့ဘူးဝင်သေးလားတစ်ကြိမ်မဝင်တော့ခုနကတော့တမာတိနဲ့လှုပ်ထားတဲ့ဟာကတမာတိမရှိရင်ပြုတ်ကျသွားမယ်တမာတိပြုတ်ကျသွားတာနဲ့ကိလေသာတန်းပြီးတော့ဝင်သွားမယ်အဲ့ဒါမျိုးပညာကြတော့တို့သူတော်စင်များဝိပဿနာပညာတဲ့ဘာပညာဝိပဿနာပညာအဲ့ဒီပညာရှိရင်သာသနာရှိတယ်အဲ့လိုဆိုတော့သာသနာရှိတယ်ဆိုတော့ဘယ်နှမျိုးရှိတယ်ကိုခေါ်တာလဲ၃မျိုးရှိတာဘာတွေရှိတာလဲသီလရှိတာသမာဓိရှိတာပညာရှိတာအဲ့လိုဆိုသာသနာရှိမရှိဘေးသွားမမေးနဲ့ဘယ်မေးရကိုကျင်တရားဘလောက်ကောင်းလဲကိုကိုကိုမေးဟုတ်တယ်မလားငါတဏ္ဍာန်သမာဓိအားဘလောက်ရှိတယ်လဲကိုကိုကိုမေးရပညာအားဘလောက်ရှိပညာဆိုတော့ဟိုဒီဂရီဟိုဘွဲ့တွေကိုပြောတာမဟုတ်ဘူးဒီနေရာမှာသာသနာနဲ့ပတ်သက်တဲ့ပညာဘာပညာလဲသာသနာနဲ့ပတ်သက်တဲ့အသိပညာမျိုးဘလောက်ရှိသလဲပေါ့နော်တို့သူတော်စင်များကိုကိုကိုမေးပြီးတော့သာသနာရှိမရှိသာသနာကွဲမကွဲဆိုတော့ကိုယ့်ပုံမှာပဲမူတည်တယ်ဟုတ်တော့မလားအဲ့ဒါကြောင့်ဒီနေရာမှာတို့သူတော်စင်များသာသနာအခုရှိတယ်ဆိုတာသီလတမာတိပညာရှိရင်သာသနာရှိတယ်အဲ့ဒါတွေမရှိရင်သာသနာရှိရလားအဲ့လိုဆိုတော့ဒီလိုသာသနာတစ်ဖြည်းဖြည်းနဲ့ကွဲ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 သွားပြီးတော့အခုသာသနာကွဲသွားတဲ့နိုင်ငံတွေမရှိဘူးလားဘယ်လိုကြောင့်ပွဲတာလဲဆိုတာတို့ဒီခေတ်မှာနေတဲ့ပုဂ္ဂိုလ်ရှင်းနေအောင်သိထားဖို့လိုတယ်ဟုတ်တယ်မလားအဲ့ဒါမျိုးမဟုတ်ရင်တို့သူတော်စင်များလုပ်ငန်းလုပ်ရင်ဘာသာရေးလုပ်ငန်းမှာပေါ့ပေါ့လေးတွေလုပ်ပေါ့ပေါ့လေးတွေပြီးသွားတာဖြစ်တတ်တယ်အဲ့ဒါကြောင့်လေးလေးနက်နက်ထားဖို့မလိုဘူးလားအဲ့ဒါဒီနေရာမှာသာသနာကွဲကြောင်းပထမနည်းက၅ပါးရှိတယ်တဲ့ဘယ်နှပါးရှိတာဒီသာသနာကွဲမှာသို့လို့ဘုရားရှင်ကိုရောမြတ်ကအင်္ဂုတ္တပါဠိတော်မှာနော်သာသနာကွယ်ကြောင်းနဲ့ပတ်သက်လို့သုံးသုတ်ခေါ်တယ်တဲ့ဘယ်နှသုတ်ခေါ်တာသုံးသုတ်ပထမသတ္တမသံမောသသုတ်တဲ့ပထမသာသနာကွယ်ကြောင်းတရား၅ပါးဒုတိယသတ္တမသံမောသသုတ်မှလည်းပဲသာသနာကွယ်ကြောင်း၅ပါးတတိယသတ္တမသံမောသသုတ်မှလည်းသာသနာကွယ်ကြောင်းဘယ်နှပါး၅ပါးအဲ့ဒါကိုဦးစင်းကသာသနာကွယ်ကြောင်း၅ပါးတနည်းသာသနာကွယ်ကြောင်း၅ပါးနောက်တနည်းသာသနာကွယ်ကြောင်း၅ပါးဆိုတာပထမသာသနာကွယ်ကြောင်း၅ပါးဆိုတာပထမသတ္တမသံမောသတုတ်ကိုရည်ရွယ်ထားတာဘယ်ကိုရည်ရွယ်ထားလဲပထမသတ္တမသံမောသတုတ်ကိုရည်ရွယ်ထားတယ်အဲ့ဒီမှာသာသနာကွယ်ခြင်းရဲ့အကြောင်းကိုပြထားတယ်ဒီပြထားတာကိုနောင်လာနောင်သားဖြစ်ကြတဲ့ဆရာတော်ကြီးများကနေကိုယ့်ရဲ့နောက်ကပုဂ္ဂိုလ်တွေအလွယ်တကူကြက်မှတ်နိုင်မှုရာအတွက်စာလေးတွေရေးထားတာရှိတယ်ဒီသာသနာကွယ်ကြောင်းနဲ့ပတ်သက်ပြီးတော့တရားမနာပါတယ်လေတရားမနာစပိမသိင်ပြောကြည့်ပါတရားမနာစပိမသိင်နှုတ်တွင်မဆောင်နှုတ်တွင်မဆောင်ပြောကြည့်ပါတရားမနာစပိမသိင်နှုတ်တွင်မဆောင်သိအောင်မပြုသိအောင်မပြုပြောကြည့်ပါတရားမနာစပေမသိနှုတ်တွင်မဆောင်သိအောင်မပြုဓမ္မာနုဓမ္မပฏิပတ်ကွာ
ပါတယ်လေဓမ္မာနုဓမ္မပฏิပတ်ကွာပြန်ပြောကြည့်ပါတရားမနာသာပေမသိနှုတ်တွင်မဆောင်သိအောင်မပြုဓမ္မာနုဓမ္မပฏิပတ်ကွာဤငါဖြာသည်ဖရာသာသနာကွယ်ချောင်းသည်ကွယ်ချောင်းသည်ပြန်နားထောင်ကြည့်ရင်တရားမနာသာပေမသိနှုတ်တွင်မဆောင်သိအောင်မပြုဓမ္မာနုဓမ္မပฏิပတ်ကွာဤငါဖြာသည်ဖရာသာသနာကွယ်ချောင်းသည်မှတ်မိလားကဲတခုစီကြည့်ကြည့်နံပါတ်1တရားမနာရင်သာသနာကွယ်မယ်ပြောကြည့်ပါဦးတရားမနာရင်သာသနာကွယ်ပါကဲတစ်ခေါက်ပြောကြည့်ပါဦးဗါရဲလေတရားမနာရင်သာသနာကွယ်ပါသို့သူတို့စင်များတရားမနာရင်သာသနာကွယ်တယ်အခုတရားဝဲတွေကျင်းပကြတာမရှိဘူးလားမရှိပါဘူးအဲ့ဒီတရားမနာတော့ဘူးဆိုရင်သာသနာကွယ်တယ်ရှင်မြတ်တရားမနာတာနဲ့သာသနာကွယ်တာဘာဆိုင်တယ်လဲလို့မေးစရာမရှိဘူးလားရှိရဲ့ဒီနေရာမှာကြည့်ဒုသူရစင်တို့ကိုဘဝကိုလူဘဝကိုပဲကြည်ကြည်ပေါ့ဘုန်းကြီးစာဘလောက်သင်ဘူးလေပေါ့ဟုတ်တယ်မလားသင်ချင်ရောဘလောက်ရလဲပေါ့ဒီနေ့တနေ့ဘုန်းကြီးကြောင့်ဘယ်နှခေါက်ရောက်လဲစဉ်းစားကြည့်လို့မရဘူးလားဒုသူရစင်တို့လောကလူဘဝဆိုတာကလူအကြီးကြီးကြီးတဲ့အများကြီးဖြစ်ကုန်တော့တာအိမ်အောင်ကြလိုက်တဲ့အချိန်ကနေစအကြီးတွေကခေါင်းပြောင်းသွားတာမရှိဘူးလားလည်းကိုယ်တော့ကမိဘအိမ်နေတော့ကချမင်းတလုတ်ရဲ့တန်ဖို့အလောက်တီကောင်းမှတီလိမ့်မယ်ကြောခင်းပြီးအိပ်ရတဲ့နေရာလေးတစ်ခုရဲ့တန်ဖို့ဒီလောက်တီကောင်းမှတီလိမ့်မယ်ဟုတ်တယ်မို့လားငွေရလာတဲ့တန်ဖိုးလေးတွေကိုတီကောင်းမှတီလိမ့်ဒါပေမဲ့အိမ်အောင်ကြပြီဆိုနဖူးတွေဒူးတွေကိုကိုယ်တိုင်ရှားလာတာမရှိဘူးလားမရှိပါဘူးအဲ့ဒီရှားတိုင်းရောဖြစ်ရလားဖြစ်တဲ့ခါလဲဖြစ်တယ်မဖြစ်တဲ့ခါလဲမဖြစ်ဘူးအဲ့လိုဆိုတော့မဖြစ်ရင်စိတ်ညစ်ရသိညရင်တခြားချို့လမ်းလွဲသွားတာတွေရှိတယ်။ဒါဟာတို့ကမှန်မှန်ကန်ကန်လုပ်နေလို့သာမကြီးပွားတာဖြစ်မယ်။တခါတော့လာလိုက်စမ်းဟုတ်တာတွေရောမဟုတ်တာတွေရောလုပ်ပြလိုက်အောင်မယ်။တို့သူတော်စင်များလမ်းလွဲသွားတာတွေချို့မရှိဘူးလား။ရှိပါဘူး။ဒါကနောက်တစ်မျိုးစဉ်းစားကြည့်လိုက်အဲ့ဒါမျိုးအဆင်မပြေမှုနဲ့ကြုံလာပြီဆိုရင်နောက်တစ်မျိုးသူကတွက်သွားပြီတော့ဒီလောက်မှမပြေတဲ့လောကကတော့ဒီလိုပဲဖြည့်ရှင်းတာကောင်းတယ်ဆိုပြီးတော့ရက်ဆိုင်သွားပြီးတော့ဖြည့်ရှင်းတာတွေမရှိဘူးလားမရှိပါဘူးခိုးဆိုးသွားတယ်ဟုတ်တယ်မလားတဖြည်းဖြည်းနဲ့ဖီးပွားရေးမပြေတဲ့နေရာမှာအရက်သမားပါဖြစ်တာနောက်တစ်ဆင့်တက်သွားတာမရှိဘူးလားမရှိပါဘူးအဲ့ဒီအခြေအနေဆိုဘာသာရေးနဲ့စဉ်းစားကြည့်အများကြီးဝေးသွားပြီတဖြည်းဖြည်းနဲ့အဲ့ဒီဘက်ကဖီးပွားရေးအဆင်မပြေကဲဒီဘက်ကသားသမီးကလည်းရလာပြီခေါင်းထဲမှာဟိုဘက်ကမပြေတာဒီဘက်ကလူတယောက်တိုးတာပိုးလာတာမရှိဘူးလားတို့သူတို့စင်များဘာသာရေးလုပ်ဖို့ရာအခွင့်ရေးနည်းနည်းသွားပုံလေးကိုကိုကိုယ်တိုင်ပြန်စဉ်းစားဖို့လိုတယ်ပေါ့မယူတတ်တဲ့ပုဂ္ဂိုလ်အတွက်ကတော့သေရသွားတယ်ဘာမှမလုပ်ဖြစ်တော့ဘူးဟုတ်တယ်လားမဟုတ်ဘူးလားအေးအဲ့ဒါမျိုးဖြစ်တော့ဘယ်နေရာကနေဘာသာရေးရနိုင်တယ်လဲပြောတော့စာဖတ်ရင်ဘာသာရေးရနိုင်တယ်ပြောကြည့်ပေါ့တို့သူတို့စင်များအိမ်မှာစာဖတ်ဖို့လိုတယ်ပေါ့နော်တရားလာမနာရင်လည်းစာဖတ်ဖို့လိုတယ်ဘာသာရေးစာအုပ်လေးတွေတန်းစီပြီးတော့စစ်စနေတကြပါဠိတော်မြန်မာပြန်လို့ဘာလို့ဘယ်ဘုန်းကြီးထုတ်တဲ့ဟာတွေလို့ဘယ်အကြောင်းအရာတွေလို့အဲ့ဒါမျိုးလေးတွေစာအုပ်ကိုစစ်စနေတကြစုပြီးတော့ဒီတိုင်းဘာသာရေးဘုဒ္ဓတာကိုယူရင်ယူမှအဲ့ဒါမျိုးလေးပဲစုလည်းမစုဖတ်လည်းမဖတ်ဆိုဘာသာရေးရနိုင်ရဲ့လားမရနိုင်ပါဘူး။နောက်ဒီမှာခုတရားနာတရားနာမှုအင်အားကတပြေးပြေးနဲ့ကြဆင်းကြဆင်းသွားလို့ရှိရင်အဲ့ဒီဘုဒ္ဓတာတွေကမရနိုင်တော့ဘူး။စာဖတ်တဲ့ဒီကလည်းမရတရားပွဲကလည်းမရခုံကြီးเจ้าကလည်းမရဘာ ड़ी ပဲရဆိုတော့လူမှုနော်ဒုက္ခဒုက္ခ ड़ी ပဲအကုန်ရတယ်အဲ့ဒါမျိုးဖြစ်ပြီးတော့မွန်းကျက်ပြီးတော့ခုဂျပန်မှာခုံချပြီးသေးသေးလာတာ ड़ी မရှိဘူးလားမြန်မာတောင်ခုတက်ကူးလာဟိုတလောကနော်ကော်မလီတယောက်ခုံချတယ်ရန်ကုန်မှာ၅တက်ကနေခုံချအသက်က28နှစ်ပဲရှိသေးတယ်ခုံချလိုက်တော့နော်အောက်ကဓာတ်ကျိုးပေါ်ကျတယ်ဓာတ်ကျိုးပေါ်ကနေအောက်ကျခေါင်းနဲ့ကျသွားပြီးတော့နော်အဲ့ဒီမှာသေးုံပွေနဲ့လမ်းမှာပဲဆုံးသွားတာမရှိဘူးလားအေးဒုသူတော်စင်များအဲ့ဓာရီဖြစ်လာတာဒီဘာသာရေးအဘလောက်နည်းလာတယ်လဲဆိုတာကိုပြတယ်ဟုတ်တယ်မဟုတ်လားအဲ့ဓာမျိုးလုံးကျင်သေးလိုက်လို့အဆုံးသက်ရလားမသက်ဘူးဒုသူတော်စင်များတန်တရာလဲနေအောင်ပါသူတို့ဆိုဆိုးဆိုးဝါးဝါးတောင်လဲအောင်ပါဟုတ်တယ်မဟုတ်လား
အဲ့ဒါမျိုးနဲ့သွားပြီးတော့ထွက်ပေါက်မရှာနိုင်နဲ့အဲ့ဒါထွက်ပေါက်မဟုတ်ဘူးပိတ်နေတာဟုတ်တယ်မို့လားအင်းအဲ့ဒါမျိုးနဲ့ထွက်ပေါက်ရှာရမှာမဟုတ်ဘူးကိုယ်စိတ်တဲ့ကိုဘာသာရေးလေးနဲ့နှွေးနှွေးထွေးထွေးနေရမယ်အဆင်ပြေတာလေးနဲ့ကြုံရင်လည်းပဲကိုကဘဝင်ကင်သွားတယ်တဲ့မပေါအောင်ကြိုးစားဖို့လိုတယ်အဆင်ပြေလို့ငွေလေးကင်လိုက်ရင်တို့လူမျိုးကပျက်စီးသွားတာမရှိဘူးလားရှိပါရဲ့ဗျာငါကအရက်မတော့တတ်ဘူးငွေလေးနဲ့တောက်တတ်တယ်ငါကမပွေတတ်မရှုပ်တတ်ဘူးလုတ်လာတယ်ဒါမျိုးလေးတွေဖြစ်လာတာမရှိဘူးလားရှိပါရဲ့အဲ့ဒါကြောင့်ဘာသာရေးမပါတဲ့ပုဂ္ဂိုလ်ရဲ့ဘဝတည်းငွေရှိလေဒုက္ခရောက်ငွေမရှိလေရောက်သလားမရောက်ဘူးလားဟုတ်အေးဘာသာရေးရှိနေတဲ့ပုဂ္ဂိုလ်ရဲ့ဘဝကြတော့အဲ့ဒါမျိုးမဟုတ်ဘူးပစ္စည်းမရှိလေကျင်ဆင်ញင်ကြည့်အတိတ်ကငါတော်တော်ဆိုးခဲ့တာသူတစ်ပါးဒီလုပ်ငန်းလုပ်လို့အောင်မြင်တယ်ငါသွားလုပ်တယ်ဘာမှမအောင်မြင်ဘူးငါဒီအတိတ်ကတော်တော်ညံ့တာပဲပစ္စုပန်လုပ်ပြီမဲ့အတိတ်မပါတော့လဲငါမကြည်ပွားဘူးသူကိုယ်သူပြန်ပြီးတော့ဆင်ញင်နိုင်သွားဒီဘဝတော့တက်နိုင်တယ်မြတ်ဒါနာလေးလုပ်မှာသေကံစွန့်ကြဲမှုလေးတွေလုပ်တာမရှိဘူးလားဒီပိကစွန်ကျင်းမှုလေကောင်းကောင်းသဘောပေါက်ဖို့လိုတယ်ပေါ့ဦးဇင်းတို့ခုံကြီးကဟောလို့ခုံကြီးလူခိုင်းနေတာမဟုတ်ဘူးခုံကြီးလူယုံနဲ့လည်းမပြီးဘူးပြီးရဲ့လားမရှိပါဘူးလောကသားတွေအတွက်ခုရခိုင်မှာပြဿနာတက်နေတယ်စစ်တွေမောင်းတော်သူတော်ဘာတွေလူနေတယ်တက်နေတယ်များလူပေါ့ဟုတ်တယ်မလားလုံးလို့မရဘူးလားလူလူချင်းဒုက္ခရောက်လေပဲတူတက်ဖို့လိုတယ်ခုံကြီးလူယုံနဲ့မပြီးဘူးဟုတ်တယ်မလားကိုတက်နိုင်တယ်များလေးဝိုင်းဝန်းပြီးတော့ဒါသိရင်နောက်ပိုင်းကျတော့ကိုဘဝအတွက်အမှတ်တရလေးတွေဖြစ်တယ်ဘယ်ဖြစ်တော့ငါဘလောက်လူလိုက်ကိုယ်ဘဝအသက်ကြီးလိုက်မှတ်တမ်းလေးဖြစ်ပြောဒါအတိပင်ကိုယ်ဘဝရဲ့တမိုင်းဖြစ်သွားဟုတ်တယ်မလားအဲ့ဒါကြောင့်ကြည်ကြည်ပြတ်ပြတ်လောကမှာနေတတ်ဖို့မလိုဘူးလားဟုတ်ပါရဲ့ဗျာကြည်ကြည်ပြတ်ပြတ်ဆိုတဲ့နဲ့အဲ့ဒါကြောင့်တရားနာတဲ့အကျိုးကျေးဇူးတွေအဝေးကြီးထိနော်ပြဿနာတစ်စုံတစ်ခုဖြစ်လာရင်လည်းစဉ်းစားကြည့်တယ်သို့သူတော်စင်များပြဿနာဖြစ်လာရင်လည်းကိုယ်ကတရားနာခိုင်းရင်တရားတိုင်းဖြည့်ရှင်းဖို့မလိုဘူးလားဟုတ်ပါရဲ့လိုတယ်တရားမှာသစ္စာ၄ပါးဒီပရနာပဲဘာဒီပရနာအရာရာကိုတစ္ဆာလေးပါးနဲ့ဖြည့်ရှင်းယူပါနော်တစ္ဆာလေးပါးကိုလောကတွေကိုတထထဲကြအောင်ဖြည့်ရှင်းပြီးတော့ယူမယ်ပထမဒုက္ခတစ္ဆာဘာတစ္ဆာဒုက္ခတစ္ဆာဒါသည်အကျိုးတရားဒီဒုက္ခသည်ဒီတိုင်းပေါ်လာတာမဟုတ်ဘူးသမှုရိယတဏ္ဏတက်မှတ်မှုရှိလို့ဒုက္ခပေါ်တယ်ဟုတ်တယ်မဟုတ်လားအဲ့လိုဆိုတော့တက်မှတ်မှုများလေလေဘာများလေလေတက်မှတ်မှုနည်းလေလေတက်မှတ်မှုကိုဖြတ်ချလိုက်ဒုက္ခလည်းပြတ်ထွက်သွားတယ်ဟုတ်တယ်မို့လားအဲ့လိုဆိုတော့အရာရာကိုဖြည့်ရှင်းရင်အကြောင်းအကျိုးဆက်ဆက်ဖြည့်ရှင်းရမယ်ဘာလို့ရမလဲအကြောင်းအကျိုးဆက်ဆက်ဖြည့်ရှင်းရတို့သူတို့စင်များအခုလောကမှာတခါလေတယောက်နဲ့တယောက်ဆဲဆူရံဖြစ်တာမရှိဘူးလားရှိပါဘူးအဲ့ဒီရံဖြစ်တာကိုငါဒီလူကိုရိုက်ချလိုက်ရင်တော့အောက်ပုံကျသွားလိမ့်ပုံကျသွားရင်သူငါ့ကိုတော့မလုံနိုင်တော့ဘူးဒီလိုဖြည့်ရှင်းတာဒီအဲ့ဒါအကြောင်းသက်လားအကျိုးသက်လားဘာကိုသက်တာလဲအကျိုးကိုသက်တာဘာကိုသက်တာလဲအကျိုးကိုသက်တာဟိုသက်တယ်ဆိုတာကမရအောင်လုပ်တာပြောတာဟုတ်တယ်မို့လား तू လဲကြသွားရင်ငါတော့မရိုက်နိုင်တော့ဘူးဆိုတော့အကျိုးကိုသွားပြီးတော့သက်တယ်တကယ်တမ်းကတို့သူတော်စင်မြာအကျိုးသက်လို့မရဘူးအကျိုးသက်ရင်တစ်ပင်ခြိုင်တာလို့ဖြစ်သွားတယ်ဘာခြိုင်တာလို့ဖြစ်သွားတယ်တစ်ပင်တက်ပြီးတော့ခုတ်ချတယ်တို့သူတော်စင်များတစ်ပင်သေးသလားအညွန့်ထွက်တာလားတစ်ပင်မသေးဘူးဘာတွေပဲထွက်လာလဲညွန့်နေတယ်ရိုက်ချလိုက်ရင်အဲ့ဒါအညွန့်ထွက်လာမှာလှုပ်ထအောင်မင်းနိုင်တော့တော့လှုပ်ထအောင်ငါလည်းကြမင်းပွဲချင်းပြီးသွားမယ်အောက်ကလဲရင်နဲ့အညွန့်ထွက်တာမရှိဘူးလားအဲ့ဒါကြောင့်အကျိုးမသက်နဲ့ဘာသက်ရဘာလို့ယံဖြစ်တယ်ဆိုတဲ့အကြောင်းကိုလိုက်ရှာရမယ်ဟုတ်တယ်မို့လားငါကပဲလောဘကြီးလို့လားသူကပဲလောဘကြီးလို့သူကပဲဒေါသကြီးလို့လားငါကပဲဒေါသကြီးလို့သူကပဲနင်းနေလေးမှအထီးမခံမာနတွေသိပ်ကြီးလို့လားဒါမှမဟုတ်ငါဘက်ကကြီးနေလို့လားအကြောင်းရင်းကိုသက်လိုက်မှတို့သူတော်စင်များအကျိုးသိသွားမယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်တရားတွေနာတာပြီးလောကထဲမှာတထက်ထဲကြအောင်သုံးတတ်ဖို့လိုသလားမလိုဘူးလားအရာရာမှာသုတေသနလုပ်ဖို့လိုတယ် research လုပ်ဖို့လိုတယ်ပေါ့ဒုတိယတနာမပါတဲ့အလုပ်ဒီတို့တော်စင်များအထိပ္ပယ်မရှိဘူးဟုတ်တယ်မလားအဲ့ဒီကနေပြီးတော့အခုကဲအကြောင်းကိုသိသွားပြီသိသွားတယ်အကြောင်းကိုသတ်လိုက်လို့ရှိရင်တော့အကျိုးသိသွားမယ်သိသွားရင်တို့တော်စင်များဘဝလွတ်မြောက်မှုဒုက္ခရှိသေးလားရှိပါဘူးဒုက္ခမရှိတော့ဆိုရင်ချုပ်ငြိမ့်သွားတာကိုនិရောဓသစ္စာဘာသစ္စာនិရောဓသစ္စာ
အဲ့လိုဆိုနိရောဓသစ္စာဒီနိရောဓသစ္စာဒီတိုင်းဆိုင်နေလို့သို့သူတော်တွေများခုဒီမှာကြည့်လိုက်လို့ရှိရင်ဒုက္ခမရခြင်းရင်သမုဒယကိုပယ်တတ်ရပယ်တတ်တယ်ပယ်တတ်တယ်ဆိုတော့ဒီတိုင်းကောက်တတ်လို့မရဘူးမဂ္ဂသစ္စာနဲ့သွားမှရမှာဘာနဲ့သွားမှမဂ္ဂသစ္စာနဲ့မဂ္ဂသစ္စာဆိုတာတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတွေရှိဘူးလားအဲ့ဒီမှာခြုံကြည့်လိုက်ရင်မဂ္ဂင်၈ပါးဆိုတာလေသီလသမာဓိပညာအဲ့လိုဆိုတော့ပြဿနာတစ်ခုကိုသီလသမာဓိပညာမသုံးမဲနဲ့ဘယ်တော့မှမပြေဘူးဆိုတော့သဘောပေါက်ဖို့ဟုတ်တယ်မလားအဲကြောင့်ကိုကသိခံပေးလိုက်တယ်ဒါမှမဟုတ်ရင်ကိုယ်စိတ်ကိုညင်အောင်ထိန်းလိုက်ပညာနဲ့စဉ်းစားလွတ်လိုက်အဲ့ဒါမျိုးဖြစ်ပြီးတော့သစ္စာလေးပါးကိုလောကထဲမှာထည့်သုံးလို့မရဘူးလားအဲ့ဒါတရားနာရခြင်းရဲ့အကျိုးဇန်တရားမတရားရဖို့ဟောတာတော့မှန်တယ်အဲ့ဒီဇန်ဒီမတ်ဒီဖို့တွေမရခင်ကိုယ်အိမ်ပြဿနာကိုသစ္စာလေးပါးနဲ့ဖြေရှင်းနိုင်ရမယ်အမြဲတမ်းအကြောင်းအကျိုးစဉ်းစားရသူမှားတာလားငါမှားတာလားဟုတ်တယ်မဟုတ်လားအဲ့ဒါမျိုးမှားတဲ့နေရာမှာတေချာအကြောင်းကိုရှင်းပြီးတော့အကြောင်းကိုရှင်းထုတ်လိုက်ရင်အကျိုးတရားလူလူနဲ့အသင်ပြေသွားတာမရှိဘူးလားရှိပါပါဘုရားအေးအဲ့ဒါကြောင့်တရားမနာရင်ဘာဖြစ်မှာလဲလေသာသနာကွဲမယ်အဲ့ဒီအသည့်တွေမရှိတော့ရင်တယောက်နဲ့တယောက်ရိုက်ဖို့တယောက်နဲ့တယောက်သူတခွန်းဆဲရင်နှစ်ခွန်းဆဲဖို့ဟုတ်တယ်မဟုတ်လားသူကကိုယ့်ကိုနင်းနေစော်ကားရင်ညံ့ညားစော်ကားပြလိုက်ဖို့မင်းမှလုတ်တက်တာမို့ငါလည်းလုတ်တက်တယ်ဒါဒီလူချင်းတွေရဲ့လုပ်ငန်းဟုတ်တယ်မို့လားအေးအဲ့ဒါကြောင့်တရားမနာရင်ဘာဖြစ်မလဲသာသနာ့ကွယ်မယ်တရားမနာစပေမသိင်စပေမသိရင်သာသနာ့ကွယ်မယ်ရွတ်ကြည့်ပါစပေမသိရင်သာသနာ့ကွယ်မယ်ဦးဇင်းတို့ဘုန်းကြီးဝတ်နေကြတာမှန်တယ်သာသနာ့ဘောင်ဘုန်းကြီးတွေမရှိဘူးလားရှိပါတယ်အဲ့ဒီသာသနာ့ဘောင်ရှိတဲ့ဘုန်းကြီးတွေကဒီလိုသင်္ကန်းဝတ်ထားတာတော့မှန်တယ်ကရုံးတုံးထားတာတော့မှန်တယ်ဖရာသာဘာမှမသိဘူးသွားခြင်းရသွားလာခြင်းရလာနေခြင်းသလိုနေအဲ့ဒါမျိုးဖြစ်ပြီဆိုရင်တို့သူတော်စင်များသာသနာဘာဖြစ်မှာလဲကွဲမှာတို့သူတော်စင်တို့ဘက်ကလည်းအခုဗုဒ္ဓဘာသာဖြစ်တာမှန်တယ်ဗုဒ္ဓဘာသာနဲ့ပတ်သက်လို့ဘာမှသင်ကြားထားတာမရှိရင်ဘာဖြစ်မှာလဲသာသနာကွဲမှာအဲ့ဒါကြောင့်ဗုဒ္ဓဘာသာနဲ့ပတ်သက်လို့တက်နိုင်တယ်မြသင်ကြားထားဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်တရားမနာရင်သာသနာ့ကွယ်မယ်စာပေမသင်ကြားရင်သာသနာ့ကွယ်မယ်နောက်တစ်ခုကဘာလဲလဲနှုတ်တွင်မဆောင်နှုတ်တွင်မဆောင်ဆိုတာကိုဦးဇင်းတို့ဗဇက်သေးမှာဖျားစာဘာမှမရတော့ပြောကြည့်ပါဘာလဲလဲဖျားစာဘာမှမရတော့လို့ရှင်ဘာဖြစ်မှာလဲသာသနာ့ကွယ်မယ်စောက်ရှိတာကမှန်တယ်ကျောက်စာကြီးတွေရှိတာမှန်တယ်ကွန်ပျူတာထဲမှာ install mount ထည့်ထားတာမှန်တယ် iPad ထဲမှာထည့်ထားတာမှန်တယ်ဒါပေမဲ့နှလုံးသားတွေပါဇက်ထဲမှာဖျားစာမရှိရင်တို့တို့တော်စင်များအသုံးချလို့ရသေးလားမရပါဘူးအရေးရဲ့အကြောင်းရဲ့ကြုံလာပြီးစောက်ပြေးရှာလို့မရဘူးဟုတ်တယ်မဟုတ်လားအေးအဲ့ဒါကြောင့်ဘယ်နှမျိုးရပါတရားမနာစာပေမသိနှုတ်တွင်မဆောင်ပြီးရင်သိအောင်မပြူတဲ့ဘာမပြူသိအောင်မပြုဆိုတာကတို့သူတော်စင်တို့ခုဖျားစာလေးတွေရထားတာမှန်တယ်။ဒါပေတော့ဥပမာအားဖြင့်ဗုဒ္ဓံတရဏံဂစ္ဆာမိကဲပါဠိသကလုံးလေးရထားလိုက်။ဗုဒ္ဓံတရဏံဂစ္ဆာမိလို့ရတာတော့မှန်တယ်။ဘာပြောတာလဲလို့မေးရင်ချို့ကမသိတော့ဟုတ်တယ်မလား။အဲဒါကြောင့်ဗုဒ္ဓံတရဏံဂစ္ဆာမိဆိုသိအောင်လို့ကအဲ့ဒီပါဠိကိုဖျားကိုးွယ်သိကပ္ပာယီလို့သိရမှာဘယ်လိုသိရလဲ။ဖျားကိုးွယ်သိကပ္ပာယီအဲ့ဒါမျိုးမသိရင်လည်းပဲဘာဖြစ်မှာလဲလေသာသနာ့ကွယ်မှာသူတော်ဘာကမဟုတ်တဲ့ဟာတွေကိုယ်ပါစက်ထဲလာတဲ့မင်းကြီးပွားခြင်းဒါလေးရုပ်မင်းကြီးပွားခြင်းဒါလေးလုပ်အဲ့ဒါနဲ့တည်းသူကပရိဒီပါတွေတော့စိတ်တာမှန်နေအောင်ဗုဒ္ဓံတရဏံဂစ္ဆာမိအောင်ဓမ္မံတရဏံဂစ္ဆာမိအောင်သံဃံတရဏံဂစ္ဆာမိမူရင်းရှိတာကဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံကသူ့မှာဘာပိုးနေအဲ့ဒီအုံပိုးနေတာကပြဿနာတက်တာပဲဟုတ်တယ်မလားအဲ့ဒီအုံကဘယ်ကလာလို့လာမှန်းလည်းမသိဘူးအဓိပ္ပာယ်ကဘယ်ကလာလို့လာမှန်းမသိဘူးသူတို့ဘာကဆူဆူလို့သာဆူလိုက်ရတယ်အဲ့ဒါမျိုးတွေမရှိဘူးလားအုံဆိုတာဒုသူတော်စင်များအဥမသုံးလုံးကိုအုံလို့ပြန်ပေါင်းထားတာအဲ့အဓိပ္ပာယ်ကမဟာဗျမရဲ့ဘေဒနိုးရဲ့ရှီဝရဲ့ကိုစားပြုအဲ့လိုမဟာဗျမဘေဒနိုးရှီဝဆိုတာဒီဘက်ကဗုဒ္ဓဘာသာကဟာဒီမဟုတ်ဘူးဟုတ်တယ်မလားအဲ့ဒါမျိုးဖြစ်ပြီးတော့ဘယုဒ္ဓခဖြစ်ရင်းနဲ့အနတ္တိပဲနားမလဲတဲ့အခါရှောက်ရွတ်တာတွေမရှိဘူးလားအဲ့လိုအဓိပ္ပာယ်တွေမသိရင်တို့သူတော်စင်များပြဿနာမတက်ဘူးလားတက်လာမယ်အဲ့ဒါကြောင့်မို့ခုဒီမှာကြည့်ရင်တရားမနာစာပေမသိင်နှုတ်တွင်မဆောင်သိအောင်မပြုပြီးရင်ဓမ္မာနုဓမ္မပฏิပတ်ကွာ
ဘာတယ်လဲဓမ္မာနုဓမ္မပฏิบัติกว่าဓမ္မာနုဓမ္မပฏิบัติกว่าတယ်ဆိုတာဘယ်လိုဟာပြောတော့ဆိုလက်တွေ့မကျင့်တာဘာမကျင့်တာဘုရားသာသိတော့သိတယ်ကျင့်ရလားအဲ့ဒါဆိုရင်အလကားဖြစ်လိမ့်မယ်အခုသီလအကြောင်းသိတယ်မကျင့်ဘူးအဲ့ဒီသီလအလကားဖြစ်တာပဲသမာဓိဘယ်လိုဒီဆောက်ရမယ်ကိုသင်ထားတယ်မကျင့်ဘူးအလကားဖြစ်တာပဲပညာဘယ်လိုရအောင်ယူရမယ်သင်ထားတယ်မကျင့်ဘူးအလကားဖြစ်သလားမဖြစ်ဘူးလားဖြစ်တယ်အဲ့ဒါမျိုးဖြစ်ပြီးတော့လက်တွေ့မကျင့်ရင်လည်းဘာဖြစ်တယ်လဲသာသနာ괴တတ်တယ်အဲ့ဒါကြောင့်မို့စပေကဘာလဲလဲတရားမနာစပေမသိနှုတ်တွင်မသာသိအောင်မပြုဓမ္မာနုဓမ္မပฏิบัติควาဤငါဖြာသည်ဖရာသာသနာ괴เจ้าသည်အဲ့ဒါပထမသတ္တမသံမောတတုတ်ရဲ့အနှစ်ချုပ်အဲ့လိုဆိုတော့ဒီအင်္ဂါရက်တွေနဲ့ညီလာရင်သာသနာကွယ်မှာလားမကွယ်မှာလားအဲ့လိုဆိုတော့ဒီအင်္ဂါရက်တွေနဲ့တရားလည်းမနာဘူးစာပေလည်းမသိဘူးနှုတ်ထဲလည်းဆောင်းတာတာဘာမှမရှိဘူးနဲ့ဒိဗေလည်းမသိဘူးလက်တွေလည်းမကျင့်သုံးတော့ဘူးဆိုဘုန်းကြီးကလည်းအဲ့လိုလုပ်တယ်လူကလည်းအဲ့လိုလုပ်တယ်ဆိုရင်ဒီသာသနာဘာဖြစ်တော့မှာလဲကွယ်တော့မှာအဲ့လိုဆိုတော့သာသနာမကွယ်အောင်လုပ်ချင်ရင်တို့တို့ဆိုရင်ဗျောင်းမြန်ပြန်လိုက်ရင်သာသနာမကွယ်တာပဲတရားမနာဆိုတော့ဘာလို့วะသာပေမသိင်းဆိုတော့နှုတ်တွင်မဆောင်ဆိုတော့သိအောင်မပြုဆိုတော့ဓမ္မာနုဓမ္မပฏิบัติกว่าဆိုတော့ကျင့်ရမယ်ဟုတ်တယ်မလားရောင်းမြန်ကျင့်သုံးလိုက်ရင်တို့သူတော်စင်များသာသနာရေရှိတည်နိုင်သလားမတည်နိုင်ဘူးလားတည်နိုင်ပါဘူးအေးအဲ့ဒါကြောင့်ဆိုလိုချင်တာကသာသနာကွယ်အောင်လုပ်တယ်ဆိုတာလေကိုဒီဘက်ကခုခုံကြီးရမ်းတဲ့လူနဲ့ကလှုပ်တာဟုတ်တယ်မို့လားသာသနာမကွယ်အောင်လှုပ်တာလည်းပဲဒီဆရာနဲ့ဒီတကာလှုပ်တာဆိုတာခေါင်းထဲမှာရှင်းဖို့ပြောတာဟုတ်တယ်မို့လားအေးခေါင်းထဲမှာရှင်းဖို့ဟိုတနေ့ကဟိုတယောက်မေးတယ်လို့ပေါ့ရှင်မရခုခစ်ကသာသနာဆိုတာဖရာသာသနာဂုံသွားပြီတရားသာသနာရောက်ပြီလို့ပြောတယ်ဖရာဘာသာသနာတို့သူတော်စင်ကဘာဂုံသွားတာလဲလေဘုရားသာသနာဂုံသွားပြီတရားသာသနာရောက်တယ်တဲ့အဲ့ဒါဟုတ်ပါသလားဘုရားတကယ်ဟုတ်သလားမဟုတ်ဘူးလားဟုတ်ပါဘူးဘယ်လိုကြောင့်မဟုတ်လဲပုပ်ကူကမဟုတ်တာဟုတ်တယ်မဟုတ်လားနော်တို့သူတို့စင်များသာသနာကွယ်တာမကွယ်တာသွားပြီးတော့တရားသွားပုံပြီးမအပ်နဲ့ဟုတ်တယ်မဟုတ်လားအေးအဲ့တရားသွားပြီးတော့ဒီတိုင်းထားလို့ရပါမလားအေးတရားကြီးတဲ့ပုံထားရင်ပွက်စိတ်တက်ကုန်မှာပေါ့ဟုတ်တယ်မဟုတ်လားအချိုများပြီးတော့အဲ့ဒါကြောင့်အဲ့ဒါမျိုးတရားသွားပြီးပုံထားလို့ရရလားသာသနာမကွယ်ခြင်းရင်ဘုန်းကြီးတွေလှုပ်လို့ဖို့လို့သာသနာမကွယ်ခြင်းရင်လူတွေသာသနာကြီးလှုပ်ဖို့လို့သလားမလို့လားနောက်သာသနာတော်ကဆုံးမတဲ့အချိန်နေဖို့လို့သလားမလို့လားအဲ့လိုဆိုသာသနာကွယ်ခြင်းမကွယ်ခြင်းဒီကိုယ့်ပေါ်မှာမူတည်တယ်လို့နားလည်ထားဖို့ဟုတ်တယ်မို့လားအဲ့ဒါပထမတတ်တာမှာသမောတတုတ်တဲ့ကဲနောက်တနည်းတဲ့သာသနာကွယ်ကြောင်း၅ပါးကဘေကိုကြည့်ထားတာလေလို့ပြောရင်ဒုတိယသတ္တမသံမောတတုတ်ဘယ်တုတ်တယ်လဲဒုတိယသတ္တမသံမောတတုတ်အဲ့ဒီတုတ်မှာသွားပြီးတော့ကြည့်လိုက်ရင်လေသာသနာကွယ်ကြောင်းကိုဘုရားကစုစည်းပြီးတော့အဲ့ဒီမှာဟောထားတာရှိတယ်အဲ့ဒီမှာကျတော့ဘာလဲပြောရင်စာသင်ပဲလျောဘာလဲလဲစာသင်ပဲလျောပြောကြည့်ပါဦးစာသင်ပဲလျောเจมโหจะเจมโหจะပြောကြည့်ပါစာသင်ပဲလျောเจมโหจะเจมฉะနှင့်เจมฉะနှင့်ဘယ်နှမျိုးရပြောကြည့်ပါစာသင်ပဲလျောเจมโหจะเจมฉะနှင့်เจสวะมะอันပြောကြည့်ပါစာသင်ပဲလျောเจมโหจะเจมฉะเนเจสวะมะอันมะเจมะสีပြောကြည့်ပါมะเจมะสีကဲအစကနေပြန်ပြောကြည့်ပါဇာသင်ပဲလျောเจมโหจะเจมฉะเนเจสวะมะอันมะเจมะสีอีงามีทีဖရာသာသနာကွယ်ကြောင်းသည်ကဲအစကပြန်ဆိုကြည့်ပါဇာသင်ပဲလျောเจมโหจะเจมฉะနှင့်
解刷马安马江马西一阿弥地佛牙达达那归江地他哈土地亚达达马达摩达都古有啦萨丁贝勒哟萨丁贝勒哟的苏拉嘎达达那宝呢要家的严达阿弥这批比呢萨马丁诺啦巴马丁诺啦萨马丁诺古သာသင်နဲ့လုပ်ငန်းတွေညှော့နေသွားတယ်ဆိုရင်အဲ့ဒါဘာလို့မှလဲသာသနာ့ကွယ်မယ်အဲ့ဒါကြောင့်အခုဘုန်းကြီးကျောင်းလိုက်တွေတို့သူတော်စင်များကြည်နေဖို့လိုတယ်ဘယ်ကျောင်းကစာအံတန်လေးကြားသလဲဘုရားဝိတ္တတန်လေးကြားသလဲတို့သူတော်စင်များကြည်ဖို့လိုတယ်ဟုတ်တယ်မလားအဲ့ဒီအတန်လေးကြားနေရတဲ့တိုက်တွေဒါသာသနာထိန်းတာဟုတ်တယ်မလားအင်းသာသနာထိန်းတာတော့ဘုန်းကြီးကျောင်းဝင်လိုက်တယ်တိတ်ဆိတ်နေတယ်ဓမ္မမို့ရင်မဟုတ်တာနဲ့ပဲလူစည်းနေတယ်အဲ့ဒါဆိုရင်သွားတော့မယ်ဆိုတာကိုယ်ရော့မယ်ဆိုတာသဘောပေါက်ဖို့ဟုတ်တယ်မလားအဲဒါကြောင့်စာသင်ပဲလျောစာသင်နာရီယော့နေလာရင်ဘာဖြစ်မှာသာသနာ့ကွဲမယ်စာသင်ပဲလျောကျေမဟောကြကျေမဟောကြဆိုတာတရားဟောတဲ့ဘုန်းကြီးပြောတာဘာကိုပြောတာလဲတရားဟောတဲ့ဘုန်းကြီးကိုပြောတာတရားဟောတဲ့ဘုန်းကြီးကလည်းတရားဟောတဲ့နာမှာကျေကျေပြန့်မြန်မဟောရင်ပြောကြည့်ပါဦးဗါတယ်လေကျေကျေပြန့်မြန်မဟောရင်ဘာဖြစ်မှာသာသနာ့ကွယ်မှာတို့သူတော်စင်များဒီနေရာမှာကျတော့ခစ်ကြီးကပြောင်းလာတဲ့အခါဘုန်းကြီးတရားရှင်ကြိုက်ရလားမကြိုက်တော့ဘူးတချို့နေရာဆိုဒါလိုက်တောင်ပြောထုတ်လိုက်တာရှိတယ်ရှင်များတူတူတုတ်တုတ်ပါခင်ဗျာနော်ဗါတယ်လေတူတူတုတ်တုတ်ပါခင်ဗျာတဲ့တို့သူတော်စင်များတူတူတုတ်တုတ်ဟောဆိုမဟောတတ်လို့ဘယ်ဟုတ်မလဲဟုတ်တယ်မို့လားတို့ဟိုဒီဘက်ကစီးပွားရေးရှုတော့ငါကြည့်လို့ရှိရင်နင်းနေပါပါလေးပြောသူတို့ဘာလူတာယူသွားလို့ရသလားမရဘူးလားရတယ်နော်ဒါပေမဲ့အပင်မန်းခံပြီဘာကြောင့်ဟောကြတာလဲလို့ပြောရင်တို့သူတော်စင်များကြံတဲ့နေရာမှာကျတော့ဒီလောက်ကြီးထိဘုသူတ္တကိုကျေကျေပြန့်ပြန့်မပေးနိုင်ဘူးဟုတ်တယ်မို့လားဘုန်းကြီးကြောင်းသွားသင်တာလည်းမဟုတ်တော့ဒီအချိန်ကိုကြက်ကြက်နာနာသင်ထားဖို့လိုတယ်အဲ့တော့နာလိုက်တဲ့တရားကိုလေကြက်ကြက်နာနာကျေကျေပြန့်ပြန့်သီလအကြောင်းဆိုကျေကျေနနသိသွားရသမာဓိကြောင့်ခုဒီမှာသာသနာကြောင့်ဟောနေသာသနာကိုယ်ချင်းရဲ့အကြောင်းကိုခုဟောပြတော့ခေါင်းရှင်းနေဖို့လိုတယ်ဘယ်ဘုန်းကြီးဟောဟောဒီ15ချက်ပြင်မပူတော့ဟုတ်တယ်မို့လားအဲ့လိုဆိုဒီနေရာမှာအပြတ်မှတ်ထားဖို့အဲ့လိုကျေကျေပြန့်ပြန့်ဆိုတော့တို့သူတော်စင်များကျေကျေပြန့်ပြန့်ကတော့ခုအခြေအနေကြည့်ဟောနေရတာဟုတ်တယ်မို့လားအခြေအနေကြည့်ပြီးတော့ဒါခစ်ကပျက်စီးလာရင်အဲ့ဒီပုံစံဖြစ်သွားလိမ့်မယ်တဖြည်းဖြည်းနဲ့ဒါဒီမှာတော့ငြိမ်သေးတာတို့သူတော်စင်များတချို့ကထွက်သွားလိုက်ပြန်ဝင်လာလိုက်ကုသလို့ဟောတဲ့ပုဂ္ဂိုလ်တောင်ခေါင်းနဲ့တန်းစီထည့်တာလို့ရတယ်ဟုတ်တယ်မလားဘယ်တလောက်ဉာဏ်ကောင်းတဲ့လူမပါဘူးသေသေးချာချာတမာရီအားမရှိပဲနဲ့ဆိုရင်ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ခါလေးကျတော့နဗေးတွေမှာသွားပြီးတော့ကြည့်အများကြီးမရှိဘူးလားတရားဘယ်ရမလဲအချိန်သာကုန်သွားမယ်ဝေ့စ်တိုင်းဖြစ်သွားမယ်ဟုတ်တယ်မလားဘရော့ဝဲလောက်တာဝေ့စ်မန်းကြီးဖြစ်သွားငွေကုန်တာပဲရှိဟုတ်တယ်မလားအဲ့ဒါကြောင့်မဟောတဲ့လူမဟုတ်ဘူးဟောလို့ရတယ်အဲ့မဲ့စာပေတက်နေတဲ့ဘုန်းကြီးကတည်းကသဘောပေါက်တယ်။တို့ဒီလောက်ဟောရင်သာသနာကွယ်ချောင်းနေတဲ့ဘာနဲ့ညီတယ်ဆိုတာအဲ့ဘုန်းကြီးကသိသလားမသိဘူးလား။သိတယ်။အဲ့ဒါကြောင့်ကျေမဟောကြ။ဘာမဟောကြ။ကျေမဟောကြ။အဲ့ဒါတရားဟောတဲ့နာမှာကျေကျေပြန့်ပြန့်မဟောရင်သာသနာကွယ်မယ်။တို့သူတော်စင်များသာသနာကွယ်မယ်ဆိုတော့ဘုဘကျေကျေမဟောတဲ့ဟာတခုပေါ့နော်။ဦးဇင်းတို့ယွာနန်းနော်ယွာတယွာရှိတယ်အဲ့ရွာကိုတော်ကလည်းခက်ရွရွတကားကလည်းခက်ရွရွနဲ့သွားပြီးတော့အဲ့ဒါတွေ့တယ်။အဲ့ကိုတော်လေးကပုံမှန်ဆိုဥပုံနေဆိုသူကတရားတက်တက်ပြီးတော့ဟောတယ်။အဲ့ဒါဟောတော့တကားတယောက်ကနေပြီးတော့နော်လျှောက်တယ်။ရှင်မရတူတူတုတ်တုတ်သာဟောတော်မူပါဗျာ။အဲ့ကိုတော်အဲ့ဒါဘာလို့တုံးဆိုတော့သီလပေးနော်သီလပေးပြီးသွားတဲ့အခါကျတော့ကဲတရားလေးစနာလိုက်ကြရအောင်ဆိုပြီးတော့ဗာလေးပဲသူကဟောလိုက်တော့ဆိုတော့နာကြီးပြောက်၍နာငယ်ယောက်ျားပါစေကုန်တတိတဲ့ဘာတယ်လဲနာကြီးပြောက်၍နာငယ်ယောက်ျားပါစေကုန်တတိဆိုတော့နာကြီးပြောက်တယ်ဆိုတော့ဘာပြောက်တာတဏှာပြောက်တာဘာပြောက်တာတဏှာပြောက်နာငယ်ယောက်ျားပါစေကုန်တတိဆိုတော့ဘာဖြစ်တာနိဗ္ဗာန်ယောက်ျားပါစေကုန်တတိဒီကတဏှာပြောက်၍နိဗ္ဗာန်ယောက်ျားပါစေကုန်တတိဆိုရင်ရှင်နေမှာဆိုလို့ तू ကဘယ်လိုပဲဟောရတာ
나지ပြောက်၍나ငယ်ယောက်ျားပါစေဂုံတရီကဲကရောဝဲကတ်ဆိုရေသချပြီးပြန်သွားတယ်ဟုတ်လားအဲ့ဒါမျိုးခက်ရွရွလုပ်ဘူးတာရှိတယ်နော်အဲ့ဒါကြောင့်ဒီလိုဖြစ်လာရင်အဓိပ္ပာယ်တွေတပြည့်ပြည့်နဲ့လွဲကုန်တာတွေမဖြစ်နိုင်ဘူးလားအဲ့ဒါကြောင့်ကျေမဟောကြပြီးသွားရင်ကျေမချနဲ့ကျေမချနဲ့ဆိုတာစာချတဲ့ဘုံကြီးကိုပြောတာဘာကိုပြောတာလဲဥစဉ်လို့စာပေမှာတကယ်ပြဇာနနာလေးလာရင်စာပေကိုမသိတာတွေကိုတဖြည်းဖြည်းနဲ့လေ့လာရင်ရှေ့ဆုံးကပါဠိတော်ချထားရတယ်။ဘာချထားရ?ပါဠိတော်ဆိုဖရာဟောတက်ရိုက်စကား။ဘာစကားလဲ?ဖရာဟောတက်ရိုက်စကား။အဲ့ဒီဖရာဟောတက်ရိုက်စကားသာဝရဥပမာဘုဒ္ဓောဘဂဝါ။ဟောဘုဒ္ဓောဆိုဖရာဘာသာပြန်ထားတာမရှိဘူးလား?ဖရာလို့ပဲပြောတယ်။ဘယ်လိုဖရာဘာဖရာတွေပြောထားတာမရှိဘူး။အဲ့ဒါမျိုးဆိုနောက်တအုပ်လိုလာတယ်။အဲ့ဒီကမရှင်းတာကိုချက်ပွင့်တာအထက်ကရာ။ပါတယ်လေအချက်ကရာဆိုတော့ commentary ကိုပြောတာ definition ကို detail လုပ်ကြအကျယ်ဖွင့်ဆိုပြတာကိုအဲ့ဒါဘာလို့ခေါ်တာလဲအချက်ကရာဗုဒ္ဓဆိုရင်ဗုဒ္ဓတိတိဗုဒ္ဓောဗုဒ္ဓတိသိတော်မူတဲ့ဤတိထို့ကြောင့်ဗုဒ္ဓဗုဒ္ဓမြည်တော်မူ၏ဆိုတော့ဗုဒ္ဓဖျားနဲ့ဆိုင်ရင်သိတော်မူတဲ့သောကြောင့်ဖျားကကိုကျေပြန့်လာတယ်ဟုတ်တယ်မဟုတ်လားအဲ့လိုဆိုတော့ပါဠိတော်အချက်ကရာကြောင့်မထက်ကျေသွားတယ်အဲ့ဒီအထေကရာကနေသိတာတော့မှန်နေ။ဟိုဘက်မှာတကယ်လို့များမရှင်းသေးလို့ဆက်ရှာရင်ဒီကာပေါ့။ဒီကာမှာကဲဥပမာအားဖြင့်ဆိုရင်ဟိုဘက်ကသတုတ္တစ္ဆဓမ္မေဘုဇ္ဇတိတိဘုဒ္ဓောတဲ့။ဒါလည်းလေသတုတ္တစ္ဆဓမ္မေဘုဇ္ဇတိတိဘုဒ္ဓော။သတုတ္တစ္ဆဓမ္မေသစ္စာ၄ပါးတရားတို့ဘုဇ္ဇတိသိတော်မူတတ်၏ဣတိထို့ကြောင့်ဘုဒ္ဓောဗုဒ္ဓမြည်တော်မူ၏။ကဲဒီဘက်ကတီကာကိုဆက်လိုက်တော့ခုဘာလေးပါလာသစ္စာ၄ပါးလေးပါလာအဲ့လို့ဆိုပထမကဖယားဒုတိယကသိတော်မူတဲ့သောကြောင့်ဖယားနောက်တစ်ခုကသစ္စာ၄ပါးကိုသိတော်မူတဲ့သောကြောင့်ဖယားအဲ့ဒီကြမှာဒုဖယားရဲ့ဂုံဘုတ်ကစုံမှာဟုတ်တယ်မဟုတ်လားအဲ့ဒါမျိုးကြည်ကြည်ပြန့်ပြန့်စပေကို comparative study နဲ့နှိုင်းရှင်ပို့ချတာတွေမရှိရင်ဘာဖြစ်မှာလဲသာသနာကွယ်မယ်အဲ့ဒါကိုကြည်မချနဲ့တဲ့နော်အဲ့လိုဆိုတော့ကဲပြန်ပြောကြည့်ပါဦးသာသင်ပဲလျောကျေမဟောကြကျေမချနဲ့ကျေစွမအံကျေစွမအံဆိုတာကသာသင်သားကိုပြောတာဘာကိုပြောတာလဲသာသင်သားကိုပြောတာသာသင်ညတဲ့ပုဂ္ဂိုလ်ကိုပြောတာနော်သာသင်ညတဲ့ပုဂ္ဂိုလ်ဆိုတာဒုသူရောစင်မြအခုသမုဝဲတွေလောက်ထားတာမရှိဘူးလားအဲ့ဒီသမုဝဲပြီးသွားလို့သာတက်သွားတယ်ဆိုတာတော့ရှိတယ်။ဒါပေမဲ့ဖယားသာအကုန်သိသွားတာမဟုတ်ဘူး။တရာနီအရာ၊ဂရမစီကံများအရာဘလို့ပုတ်တွေတိဆောက်ထားတယ်။အဘိဓမ္မာရှုတော့ရဘာစိတ်တွေဖြစ်တယ်ဘလို့ဖြစ်တယ်။နော်ယူဓာဟိုယူဓာအောင်ယူဆတတ်အောင်ဒါတွေကိုသင်ပေးတာ။သာအကုန်တက်သွားတာမဟုတ်ဘူး။သာဆက်ဖတ်ဖို့လိုတယ်။ဖယားသာတွေဆက်ဖတ်ဖို့မလိုဘူးလား။အဲ့ဒါမျိုးဆက်ပြီးတော့ဖယားသာတွေကိုပါဠိတော်တွေနဲ့ပတ်သက်လို့အုပ်ရည်40စုံအောင်ပေါ့။ထက်ကရာဆို50နဲ့တက်ဖို့စုံအောင်ဒီကားဆို20နဲ့ကိုစုံအောင်အဲ့ဒါမျိုးကြည်ကြည်ပြက်ပြက်စာတင်သားကလည်းမလုပ်ရမလဲစာတင်ဖို့လိုတယ်အဲ့ဒါမျိုးမတင်ရင်မလုပ်မှာလဲသာသနာကွယ်မယ်အဲ့ဒါကြောင့်ဘယ်နှမျိုးရလဲကဲပြောကြည့်ပါဦးဗါတယ်လေစာတင်ပဲလျောကျေမဟောကြကျေမချနဲ့ကျေစွမအံမကြံမစီဗါတယ်လေအေးရထားတဲ့သင်ထားတဲ့အဲ့ဒီစာပေနဲ့ပတ်သက်လို့မှန်မှန်ကန်ကန်လေးသိလောင်ကျင့်စီမှုမရှိဘူးအနဲ့ဒိဗေကိုကြကြနာနာသိအောင်မလုပ်ဘူးဆိုရင်လည်းပဲမလုပ်မှာလဲသာသနာကွယ်မယ်သိထားရင်ဒုသူရောစင်မြအဲ့ဒါနဲ့ပတ်သက်လို့ဆက်ဆက်တွေးစရာတွေအများကြီးမရှိဘူးလားအဲ့ဒါမျိုးတွေးတဲ့ခေါ်တတ်ဖို့ရတော့ဆက်လုံးလုံးဝမယ်တဲ့ဒါခုဦးစင်တို့စာသင်ဖို့သင်ဖို့ဆိုတာလေတကယ်တမ်းကမလွယ်ဘူးဦးစင်ရဲ့အကြောင်းနော်အဲအကြောင်းမှာဒါ25ရက်နေ့ကခေါ်ထားတာတန်ခါ420ရှိတယ်နော်ကိုရငယ်လေးတွေကြည့်တယ်10နှစ်ကနေနော်73နှစ်ကများတယ်အကြီးဆုံးက15နှစ်နော်အဲ့ဒီရွယ်လေးတွေအခုသာသင်ပေးနေတာရှိတယ်ပါဠိသင်ပေးတယ်အင်္ဂလိပ်သာသင်ပေးတယ်ကွန်ပျူတာသင်ပေးတယ်နော်ကွန်ပျူတာတော့ຫນွေຢາດີມາသင်ပေးတယ်အဲ့ဒီလုပ်ငန်းလေးတွေလုပ်တယ်နည်းနည်းစာလေးနဲ့တွေ့လိုက်တယ်ဒီခေတ်လူကကြီးချင်တာဟုတ်တယ်မလားစာမသိရင်ကြိုက်တာခိုင်းရတယ်နော်အဲ့လိုဆိုတော့ဒုလူမျိုးကဘာစိတ်ပေါက်လာတယ်လဲကျွန်စိတ်ပေါက်လာတယ်လို့ပြောလို့ရတယ်။ဘာစိတ်ပေါက်တာ?အလုတ်ဆိုလာခဲ့စာဆိုကြောက်သွားတယ်နော်။
အဲ့လိုဆိုစာမတက်ရင်ဘာပဲဖြစ်တုံဆိုတော့အလုသမားပဲဖြစ်ဘာပဲဖြစ်လဲအလုသမားလေးမှလည်းပဲစာတက်ပြီးတက်လေးအလုလုတာကစဉ်းစားတယ်စဉ်းញင်တယ်ဟုတ်တယ်မို့လားဘယ်လုပ်ငန်းလုပ်လို့တွေးခေါ်ပြီးတော့လုပ်တယ်ဒီတိုင်းလုပ်လိုက်ရင်တစ်ဖက်သားဘာဖြစ်မလဲဘာဖြစ်မလဲဒီလိုလုပ်လိုက်ရင်ပို့ပြီးတော့တက်တာအောင်ငါဘယ်လိုလုပ်မလဲဆိုတော့ပညာပါမှစဉ်းစားလို့ရဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့ဒီခေတ်ထဲမှာကျတော့ပညာအားတစ်ဖြည်းဖြည်းနဲ့နည်းလာတော့အခုပညာကြကြနာနာလေးသင်ပြီးတော့အဲ့ဒါပြန်တဲ့ဟာလေးတွေပြန်ရတယ်ချို့ထွက်ပြေးတဲ့ဟာကပြေးတယ်ဟုတ်လားနော်အဲ့ဒါမျိုးလေးတွေအများကြီးကြုံရဥစဉ်ကြောင့်ကဝင်ခွင့်ဖြည့်ပြီးတော့အဲ့ဒါဝင်ဟိုကြောင်းမှနေရတယ်ဘုရားဒီနေ့ဆိုရင်ဆယ်ရန်ပြီးတဲ့ဟာတော်တော်များများတောင်လာလျှောက်တယ်ဥစဉ်တို့ဒါအကြောင်းသိနေတော့ဆယ်ရန်ကြောင်းသားကလည်းနော်တခါလေကျတော့တပည့်တော်တက္ကသိုလ်မတက်တော့ပါဘူးကြကြနာနာဝစ်ပါတော့မယ်ဆိုလို့တော့ဘုန်းကြီးစာမောင်းလိုက်တော့ထွက်ပြေးတာရှိရဲ့ဟုတ်လားနော်ဥစဉ်ကြောင်းမှာခုစိတ်တက္ကသိုလ်မတက်ဖဲနဲ့ဝင့်နေတာကြတော့တော်တော်ထူးချွန်စတာထွက်ကြတဲ့ကထူးချွန်တယ်ခုဒီနေ့လည်းပဲတော်ထူးချွန်တာအဲ့ဒီကွင်မျိုးတွေကြတော့ဒါ GTC ပြည်ပြည်သားသမားဆိုရင်လည်းတော်ထူးချွန်တာရှိတယ်နော်အဲ့ဒါကိုဖြတ်ပြီးတော့ဝေ့ကြတာကြောင်းမှာတော့အစုံရှိတယ်ပေါ့စာသင်တဲ့နန်းမှာကြည်ကြည်ပြန့်ပြန့်ပို့ချတဲ့ပုဂ္ဂိုလ်ကလည်းကြည်ကြည်ပြန့်ပြန့်လိုက်တဲ့ပုဂ္ဂိုလ်ကလည်းကြည်ကြည်ပြန့်ပြန့်စာကြက်မှာရထားတဲ့စာကိုလည်းတွေးမှခေါ်မှဘာမလုပ်တာလဲသာသနာမကွဲတာတဲ့အဲ့ဒါကြောင့်ပြန်ဆိုကြည့်ပါဇာသင်ပဲလျောကျေမဟောကြကျေမချနဲ့ကျေစွမအံမကြံမစီဖယားသာသနာကွဲချောင်းဒီတဲ့အဲ့လိုဆိုတော့ကွဲချောင်းတရားကိုစုစည်းလိုက်ရင်ဇာသင်သာရီဆုပ်ယုပ်သွားရင်သာသနာကွဲမယ်ပေါ့ဟုတ်တယ်မို့လားအဲနောက်တစ်ခုကတရားဟောတဲ့နာမှာကြည်ကြည်ပြတ်ပြတ်မဟောရင်သာသနာကွဲမယ်။စာချတဲ့နေရာမှာကြည်ကြည်ပြတ်ပြတ်မပို့ချရင်သာသနာကွဲမယ်။စာပေတင်ကြားတဲ့နေရာမှာကြည်ကြည်ပြတ်ပြတ်မတင်ကြားရင်သာသနာကွဲမယ်။သိပြီးသားကိုကြံစီမှုမရှိရင်ဘာလုပ်မလဲ။သာသနာကွဲမယ်တဲ့။အဲ့လို့ဆိုတော့သာသနာကွဲကြောင်းတရားစုပေါင်းရင်ဘယ်နှမျိုးရ။အပေါ်က5မျိုးနဲ့ပေါင်းရင်10မျိုး။အဲနောက်တစ်တုတ်ကကျတော့တတိယသတ္တမသံဘောတ္တုတဲ့တတိယသာသနာကွယ်ကြောင်းတရား၅ပါးရှိတယ်တဲ့ဘယ်နှပါသူလည်းပဲနောက်ထပ်သာသနာကွယ်ကြောင်းတရားကအဲ့၅ပါးရှိတယ်အဲ့ဒါကဘာလဲပြောရင်အက္ခရာပုတ်ပြတ်ပါတယ်လေအက္ခရာပုတ်ပြတ်ပြောကြည့်ပါဦးအက္ခရာပုတ်ပြတ်လိကျက်တင်ချလိကျက်တင်ချပြောကြည့်ပါအက္ခရာပုတ်ပြတ်လိကျက်တင်ချဒုဗ္ဗဇမူဒုဗ္ဗဇမူပြန်ပြောကြည့်ပါအက္ခရာပုတ်ရက်လေးရက်တင်ချဒုဗ္ဗဇမူစာချသူရှာဟာလေပြောကြည့်ပါဗါလေလေစာချသူရှာခဲပြန်ပြောကြည့်ပါအက္ခရာပုတ်ရက်လေးရက်တင်ချဒုဗ္ဗဇမူစာချသူရှာလက်များအောင်ဖန်ဘာဖန်လာတယ်လဲလက်များအောင်ဖန်ခိုက်ရန်ကွဲပြားခိုက်ရန်ကွဲပြားကဲပြန်ပြောကြည့်ပါအခရာပုတ်ပြက်လေးချက်တင်ချဒုဗ္ဗဇမူစာချသူရှာလက်များအောင်ဖန်ခိုက်ရန်ကွဲပြားဤငါးပါးသည်ဖယားသာသနာကွဲကြောင်းသည်တဲ့သူ့မှာလည်းဘယ်နှပါးငါးပါးရှိတယ်အခရာပုတ်ပြက်လေးချက်တင်ချအဲ့ဒါမှနံပါတ်1ဟုတ်လားနော်အခရာပုတ်ပြက်လေးချက်တင်ချဆိုတော့တင်ပြီးတဲ့ပါဠိစာပေကလည်းအမှန်မဟုတ်ဘူးအမှားကြီးတင်ပေးတာဆရာသမားကိုယ်တိုင်ကလည်းပဲမှားလို့မှားမြန်မသိဘူးအဲ့ဒီအမှားကိုသင်ပေးလိုက်တယ်အက္ခရာပုတ်ပြက်လေးချက်သင်ချနမူနာအပြင်ကြည့်ရင်ဗုဒ္ဓလက်ထက်ကစာသင်တဲ့ယန္တပါလို့ပေါ့နော်ဟိုကတရားအထုတ်ဖို့ရအတွက်စနစ်ပေးလိုက်တယ်ဥဒယဘယဘာဘယဥဒယဘယဥဒယကဖြစ်ခြင်းဘယကပြက်ခြင်းပြောကြည့်ပါဥဒယကဖြစ်ခြင်းဘယကပြက်ခြင်းဥဒယဘယဆိုတော့ဖြစ်ခြင်းပြက်ခြင်းဒါကအမှန်အဲ့ဒါကို तू ကတည်တည်ချာချာမမှတ်ဖဲနဲ့ရပ်ပလက်ကိုအောက်မှောက်လိုက်တော့ကကြီးဖြစ်သွားဥဒယကဘာဖြစ်သွားဥဒကဟိုဘက်ကဘယကအောက်မှောက်လိုက်တော့ဘာဖြစ်သွားဘကအဲ့လိုဆိုတော့ဥဒယဘယကို तू ကဘယ်လိုရွတ်တုံဆိုဥဒကဘကဥဒကဘက
အဘောကဥဒယကဖြစ်ခြင်းဘယကပြက်ခြင်းအောက်ကကကြီးဖြစ်တော့တော့ဥဒကဆိုတော့ရေဟိုဘက်ကဘကဆိုတော့ဗျိုင်းအဲ့လိုဆိုတော့အဘောကရှုခိုင်းထားတာကအဖြစ်အပြက်သူကရှုနေတာကရေနဲ့ဗျိုင်းရေနဲ့ဗျိုင်းဆိုတော့တရားရစရာရှိသေးလားအဲ့ဒါကိုအက္ခရာပုတ်ပြက်လေးကျက်တင်ချာတဲ့ဗါတယ်လေအက္ခရာပုတ်ပြက်လေးကျက်တင်ချာအဲ့ဒါမျိုးလုပ်ရင်လေသာသနာကွယ်လိမ့်မယ်အခရာပုတ်ပြက်လေးကျက်တင်ချပြီးရင်ဒုပ္ပဇမူတဲ့။ဘာမူတဲ့လဲ။ဒုပ္ပဇမူ။ဒုပ္ပဇမူဆိုတာကဒုပ္ပဇဆိုတော့ဆိုးဆုံးမှခတ်တာ။ဘာလို့တာလဲ။ဆိုးဆုံးမှခတ်တာ။သာသနာပေါင်းနေကြတဲ့ရန်တော်တွေမှန်နေ။ဆုံးမကြည့်တယ်မရဘူး။တခွန်းသွားဆုံးမတယ်နှစ်ခွန်းပြန်អော်လှုပ်လိုက်တယ်။ဒါမျိုးတွေမရှိဘူးလား။အေးနည်းနည်းပြောရင်များများပြန်ပြောတယ်။ဒါမျိုးတွေမရှိဘူးလား။လူထဲမှာလည်းအဲ့ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးဒုပ္ပဇတွေဖြစ်လာရင်သို့ဆုံးမလို့မရတော့ရင်တဖြည်းဖြည်းနဲ့မလုပ်မလဲသာသနာ क्वे မယ်သို့ဆုံးမမရကိုထင်ရကိုဆိုင်လာတယ်ကိုဟုတ်လာပြီထင်သွားတတ်တယ်ကိုတဲ့သိတဲ့တက်တဲ့လူမရှိတော့ဘူးလို့လောကမှာအဲ့ဒါမျိုးထင်သွားရင်အဲ့ဒီလူတွေကြာရှုံးကနေသလားမနေဘူးလားနေသွားပြီမဟုတ်တဲ့လမ်းလျှောက်တော့မှဆိုတာသိကြတယ်အဲ့ဒါကြောင့်မို့ဒုပ္ပဇမူနောက်တစ်ခုကစာချသူရှာဘာရှာတာလဲစာချသူရှာနောင်သာသနာရောက်လာရင်တပြေးပြေးနဲ့စာချတဲ့ဘုံကြီးနဲတာလေးမယ်ဘာနဲလာစာချတဲ့ဘုံကြီးနဲလာလေးမယ်အဲ့ဒါမျိုးနဲလာရင်နဲလာရင်တပြေးပြေးသာသနာကွယ်သွားတာမရှိဘူးလားဟင်အဲ့ဒါကြောင့်အခရာပုတ်ပြက်လေးချက်တင်ချဒုပ္ပဇမူစာချသူရှာလက်များအောင်ဖန်တဲ့ဘာများအောင်ဖန်လက်များအောင်ခံဆိုလက်လာပါရဖို့ပဲဘယ်နှမ်းသွားဘယ်သင်္ကန်းရမလဲဘယ်နှမ်းသွားကြော်ပွဲရမလဲဘယ်နှမ်းသွားငွေရမလဲဒါလုပ်လိုက်လို့ချင်းဘယ်ငွေရမလဲအဲ့ဒါမျိုးကြီးတဲ့ဖြစ်ကုန်ရင်တဖြည်းဖြည်းဘာဖြစ်မှာလဲသာသနာကွယ်လိမ့်မယ်တဲ့သာသနာမကြည့်ဘူးငွေကြည့်ပဲကြည့်သာသနာကိုမကြည့်ဘူးပစ္စည်းဥစ္စာပဲကြည့်အဲ့ဒါဆိုရင်ဘာဖြစ်မှာလဲသာသနာကွယ်မယ်တဲ့လက်များအောင်ခံတဲ့ခိုက်ရန်ကွယ်ပြာတဲ့ဘာလဲလဲခိုက်ရန်ကွယ်ပြာဘုံကြီးဘုံကြီးချင်းလဲမတည့်ဘူးမင်းကပါငါကပါလူနဲ့ဘုံကြီးကလဲမတည့်ဘူးလူချင်းချင်းကလဲမတည့်ဘူးအဲ့ဒါဆိုရင်အဲ့ဒီသာသနာသွားတော့မဲ့သာသနာတို့သူတို့စင်များအဲ့ဒါကြောင့်သာသနာကိုယ်မှာကြောက်เสียမကောင်းလားကောင်းတယ်အဲ့ဒါကြောင့်ကဲပြန်ဆိုကြည့်ပါဦးဗါတယ်လေပုတ်ပြက်လေးချက်တင်ချဒုပ္ပဇမူစာချသူရှာလက်များအောင်ဖန်ခိုက်ရန်ကွယ်ပြဤငါးပါးသည်ဖရာသာသနာကွယ်ကြောင်းသည်တဲ့အဲ့ဒီငါးပါးနဲ့ညီလာရင်သာသနာကွယ်မယ်အဲ့လိုဆိုစန့်ကျင်မဲ့ပြန်ပြီးတော့တို့ကပြုစုရင်သာသနာရည်ရှိပြီမယ်ပေါ့ဟုတ်တယ်မလားအခရာပုတ်ပြက်ဆိုရင်တို့သူတော်စင်များမှားရင်မှားမြန်သိရမယ်ဟုတ်တယ်မလားအဲ့ဒါမျိုးတွေသွားပြီးတော့ကိုယ်လည်းမလုံနဲ့သူတို့ဘာလည်းမပူချနဲ့သာသနာကွယ်လိမ့်မယ်အခရာပုတ်ပြက်လေးကျက်တင်ကြနောက်ဒုပ္ပဇမူမို့ဖြစ်နေတပားနဲ့တပားပြောဆိုဆုံးမတယောက်နဲ့တယောက်လက်ခံဖို့လိုတယ်အမှန်တိုင်းပြောရင်လက်ခံဖို့လိုသလားမလိုဘူးလားဟင်အဲ့ဒါဒုပ္ပဇမဟုတ်ဖဲနဲ့နောက်စာချသူရှားဆိုတဲ့နားမှာလဲစာချတဲ့ပုဂ္ဂိုလ်ကြီးများအောင်ကြိုးစားဖို့ဟုတ်တယ်မလားစာချသူရှားလက်များအောင်ဖန်းဆိုတော့လက်လာပါနောက်မလိုက်ဖဲနဲ့သာသနာမျက်နှာကြည့်ဖို့မလိုဘူးလားအဲ့ဒါမျိုးကြည့်လာရင်သာသနာမကွယ်ဘူးနောက်ဒီဘက်ကခိုက်ရန်ကွဲပြားဆိုတော့တပားနဲ့တပားတကိုင်းနဲ့တကိုင်းမတည့်တာမျိုးမဟုတ်ဘဲနဲ့လက်တွဲညီညာနဲ့သွားမယ်ဆိုရင်သာသနာရေးရှိမတည်နိုင်ဘူးလားအဲ့ဒါသာသနာကွဲကြောင်းတရား15ပါးလို့ပြောလို့ရတယ်လို့သာသနာတီကြောင်းတရား15ပါးလို့လည်းအပြန်အားဖြင့်ပြောလို့မရဘူးလားတကယ်လို့မစောင့်ရှောက်လို့သာသနာကွဲပြီဆိုရင်တော့သာသနာကွဲစဉ်5မျိုးနဲ့ကွဲလိုက်မယ်တဲ့ဘယ်နှမျိုးနဲ့ပထမဘာစကွယ်မလဲပြောတော့ပရိယတိအန္တရဒါနာတဲ့စာပေကအရင်စကွယ်မယ်တဲ့ဘယ်ကစကွယ်စာပေကအရင်စပြီးတော့ကွယ်မယ်တဲ့တို့သူတော်စင်များပိဋကတ်သုံးပုံဘလောက်ပဲလူလူပို့ထိုးတာပဲရှိသွားမယ်နောက်ပိုင်းကျဟုတ်လားနော်အဲ့ဒါမျိုးဆိုစာပေကစကွယ်တော့တာပရိယတိအန္တရဒါနာပြီးသွားရင်ပฏิပတ္တိအန္တရဒါနာတရားကျင့်တာတွေကွယ်သွားလိမ့်မယ်တဲ့ဘာကျင့်တာတွေတရားကျင့်တာတွေကွယ်သွားလိမ့်မယ်တရားလုံးမလုံးကြတော့ဘူးတရားသိလည်းပဲအဲ့ဒီတရားတိုင်းမနေကြတော့ဘူးအဲ့ဒါဆိုရင်ကျင့်စဉ်တွေကွယ်တာပေါ့ဘာတွေကွယ်တာလဲကျင့်စဉ်တွေကွယ်တယ်ပထမဘာကွယ်စာပေကွယ်တယ်စာပေကွယ်တော့နောက်ကဘာလိုက်ကွယ်
တရားကျင့်တာတွေ क्वे တယ်အဲ့ဒီက क्वे သွားလို့ချင်းနောက်တစ်ခုကအဓိကမအန္တရဒါနာတဲ့ဇန်တရားမတရားဖူတရားရရှိမှုတွေ क्वे လိုက်မယ်တဲ့ဘာ क्वे မှာဇန်တရားမတရားဖူတရားရရှိမှုတွေ क्वे လိုက်မယ်ဆိုဒီခေတ်သေးပဲကြည့်ကြည့်ပေါ့ဘယ်တော့ क्वे နေပြီလဲဆိုတော့ဟုတ်တယ်မို့လားအဲဇန်ရသူမရသူဖူရသူနင်းနေလာတာမရှိဘူးလားအဲအဲ့ဒါဆိုရင်ဟောဒါအဓိကမအန္တရဒါနာဘယ်နှမျိုးရသွားပထမကစာပေ क्वे မယ်ဒုတိယကအကျင့်နေ क्वे မယ်တတိယကဇန်တရားမတရားဖူတရားရရှိမှုတွေ क्वे လိမ့်မယ်အဲ့ဒီကနောက်တစ်ဆင့်ကျတော့လိန်ကအန္တရဒါနအသွင်းအပြင် क्वे မယ်ဘာ क्वे မယ်အသွင်းပြင် क्वे လိမ့်မယ်ဘုန်းကြီးကိုကြည့်လိုက်ရင်ဘုန်းကြီးပုံသိပ်ပြီးတော့မပေါက်တော့တာနောက်ပိုင်းတွေ့ရလိမ့်မယ်ဘုန်းကြီးဆိုရင်ဘုန်းကြီးစည်းဖက်နဲ့မရှိဘူးလားနောက်ပိုင်းလူစည်းဖက်နှက်ကိုအားကြဘုံကြီးစည်းဖက်နှက်ကိုလွတ်လာတာရှိလိမ့်မယ်။နောက်သင်္ကန်းတွေကိုသွားပြီးတော့ကြီးလိုက်ရင်မပေးမီ၊ဂိုက်မီ၊ကြကြနနနောက်ပိုင်းဒီသင်္ကန်းတလောက်ကြီးတာကြီးတွေမရမ်းတော့ဘဲနဲ့သင်္ကန်းသေးသေးလေးတွေခုကအဝါသေးလေးတွေနဲ့ထွက်ထွက်လာတာနော်မရှိဘူးလား။အဲ့ဒါဒီလန်းစာလေးတွေဒါပေါ်နေတာ။အဲ့ဒါမျိုးတဖြည်းဖြည်းဖြစ်ရင်လူကလည်းပဲကြီးလိုက်တော့သူတို့လည်းသိတ်ထူးပေါ့။ဒုလူနေနေတာ။ဒုလူစားနေတာ။ဒုလူသွားနေတာ။ဘာမှလေးမြတ်ထားပြီးတော့လှူတန်းနေစရာမလိုပါဘူးဆိုတဲ့အသင်ကိုရောက်သွားမှသိကြတယ်ဟုတ်တယ်မို့လားအဲ့ဒါအသွင်းအပြင် क्वे တာဘာ क्वे တာလဲအသင်းပြင် क्वे သွားတဲ့အခါလူသူတန်းသူဘာသူတွေတယောက်မှတပြည့်ပြည့်နဲ့မရှိတော့နောက်ဆုံးဘာဖြစ်မလဲဆိုတော့ဓာတုအန္တရဒါနဓာတ်တော်များ क्वे ပြောက်လိမ့်မယ်တဲ့ဘာတွေ क्वे ဓာတ်တော်များ क्वे ပြောက်လိမ့်မယ်ပထမကယန္တန်က क्वे သွားတာနောက်ပိုင်းဘာ क्वे ဓာတ်တော်တွေ क्वे သွားတယ်ဓာတ်တော်တွေကြတော့ဘယ်လိုကွယ်မလဲပြောတော့ခုနိုင်ငံတကာမှာရှိနေတဲ့ဓာတ်တော်များအဲ့ဒီဓာတ်တော်တွေကဖျားတွေရှိတာမှန်တယ်လူတွေကယုံတည်မှုမရှိပူဇော်မှုမရှိတော့ရင်အဲ့ဒီဖျားမှာရှိတဲ့ဓာတ်တော်ကောင်းငင်ကပြန်ကြွလိမ့်မယ်ကြွပြီးတော့ဘယ်သွားမလဲပြောတော့အိန္ဒိယနိုင်ငံသွားမှာဘယ်သွားမှာအိန္ဒိယနိုင်ငံဖျားကျင့်ခဲ့တယ်ဘာပင်ရှိလဲဘောဓိပင်ရှိတယ်အဲ့ဒီမှာနေမိတဖျားဘာဖျားနေမိတဖျားနိုင်ငံတကာကနေပြီးတော့လာခဲ့တယ်အဲ့ဒီဓာတ်တော်အရေးသည်သူ့နေရာနဲ့သူပြန်ပြီးတော့အရာပေါင်းဆက်ရင်းနဲ့ဖျားနဲ့တထက်သေးတူတဲ့ဖျားအဲ့ဒီဘောရိပင်ရင်းမှာပေါ်လေဦးမယ်ပေါ်ပြီးတော့လောကကြီးကိုနှုတ်ဆက်တရားဟောမှာတဲ့ဘာတရားနှုတ်ဆက်တရားဒီကဘာလောကကြီးကိုနှုတ်ဆက်တဲ့တရားဟောအဲ့ဒီတရားပွဲလဲပြီးသွားရောအဲ့ဒီတရားပွဲလာကြတာလဲလူမပါတော့နတ်ပြမာတွေပဲနတ်မြမာကြီးအဲ့ဒီလာပြီးတော့တရားနာတရားပွဲလဲပြီးရောငိုယူပြီးတော့ပြန်ညလိုက်မယ်တဲ့ဘာလို့ဒီပြန်มาလဲငိုယူပြီးတော့သာသနာတော်တော့ွယ်ပြီးသာသနာတော်ဒီကောရမဗုဒ္ဓသာသနာွယ်ပြီးဒီဖရာရဲ့သာသနာတော်တော့လုံးဝွယ်သွားပြီးဒီတက်ပူပြီးတော့ကျင်းတဲ့လောကကြီးဖြစ်လိမ့်မယ်အမှောင်ကျသွားတော့လောဘဒေါသမောဟတွေဒီတက်ပူပြီးတော့တောင်းကျန်လာလိမ့်မယ်ဆိုဝန်နဲ့ပတ်လက်နဲ့ဘယ်သူတွေကငိုပြန်လာနတ်တွေကငိုပြန်ညတယ်လူတွေကအဲ့ဒီချိန်မှာတရားမနာတော့ဘူးဟုတ်လားနော်လောဘဒေါသနဲ့ပဲကြီးတဲ့ပူပြီးတော့တောင်းကျမ်းပြီးနေသွားကြတာမရှိဘူးလားအဲ့ဒါ क्वे စဉ်ဘယ်နှမျိုးလဲ၅မျိုးပထမစာပေ क्वे မယ်ဒုတိယကကျင့်စဉ်နေ क्वे မယ်တတိယကဇန်တရားမတရားဖူတရားရရှိမှုတွေ क्वे မယ်နောက်တစ်ဆင့်ကအသွင်အပြင် क्वे မယ်နောက်တစ်ဆင့်ကဓာတ်တော်များ क्वे သွားရင်ဒီသာသနာတော့လုံးဝအဆုံးသတ်တော်တာသာသနာရှိသေးလားအေးအဲ့ဒါကြောင့်အလူရှင်ဖြစ်ကြတဲ့ဒီမိသားစုများလည်းပဲတို့သူတော်စင်များကအခုအလူတန်းပေးပြီးတော့သာသနာပေါ်သွတ်သွင်းတာမရှိဘူးလားအဲ့ဒါမျိုးသွတ်သွင်းပြီးတော့သာသနာပေါ်မှာရည်ရှိဒီသာသနာအလုပ်တွေလုပ်ကြရင်သာသနာမကွယ်ဘူးပေါ့ဝိတ္တကလည်းခဏလေးဝိတ္တေဘာမှလုပ်သွားတာမရှိဘူးဆိုရင်သာသနာကွယ်စရာအကြောင်းမရှိဘူးလားအေးအဲ့ဒါကြောင့်မို့သာသနာပေါ်မှာသာသနာပြုကြတယ်ပြုကြတယ်ဆိုတဲ့နေရာမှာတာမန်တတ္တိနဲ့ရရလားဒီလောက်ပျော်စရာဒီများနေတဲ့ခေတ်ကြီးထဲမှာသာသနာပေါ်တပါးမြဲဖို့မလွယ်ဘူးဟုတ်တယ်မို့လားအင်းအဲ့ဒါကြောင့်မို့သာသနာတော်တွင်သာသနာတော်ကြီးနဲ့ကြုံနေတဲ့ခိုက်တံမှာဒုသူတော်စင်များသာသနာပြုကုသိုလ်တို့လုပ်လေရတယ်လို့ဝမ်းမြောက်ဝမ်းသာထားဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်ဒီနေ့ဟောတဲ့တရားခေါင်းစည်းပါတယ်လေသာသနာကွယ်ခြင်းမကွယ်ခြင်းနဲ့ပြောကြည့်ပါဦးပါတယ်လေသာသနာကွယ်ခြင်းမကွယ်ခြင်းဒီနေ့မှာသာသနာကွယ်ခြင်းပထမ5မျိုးကဗျာလေးပြောကြည့်ပါဦးပါတယ်လေတရားမနာစာပေမသိနှုတ်တွင်မဆောင်သိအောင်မပြု
ဓမ္မာနုဓမ္မပฏิပတ်ခွာဤငါးပြာသည်ဖယားသာသနာကြွယ်ကြောင်းသည်ကဲနောက်ထပ်၅မျိုးကပါတယ်လေသာတိသာပါတယ်လေကဲလျောကျေမဟောကြကျေမချနှင့်ကျေသွာမအံမကြံမစီဤငါးမည်သည်ဖယားသာသနာကြွယ်ကြောင်းသည်ကဲနောက်ထပ်၅မျိုးကအခရာဖုတ်ပြက်လေးကျက်တင်ချဒုဗ္ဗဇမူစာချသူရှာလက်မြအောင်ဖန်ဖိုက်ရန်ခွဲပြဤငါးပါးသည်ဖယားသာသနာခွဲကြောင်းသည်ခွဲရင်၅မျိုးနဲ့တန်ခွဲမယ်တဲ့ဇာပေခွဲမယ်အကျင့်ခွဲမယ်ဇန်တရားမတရားဖို့တရားရရှိမှုတွေခွဲမယ်အသွင်ပြင်ခွဲမယ်သက်တော်များခွေပြောက်ပြီးတော့ဒီသာသနာဆုံးသက်လိမ့်မယ်တဲ့အဲ့ဒါမျိုးသာသနာတော်အဆုံးမသက်ကြရလေအောင်ကြွားရောက်လာကြတဲ့အာလုံတော်သူတော်စင်ပြိသက်အပေါင်းသူတော်ကောင်းတို့ဒီစွန့်နိုင်သမျှသာသနာပြုလို့မရဘူးလားအဲ့ဒါမျိုးသာသနာပြုနိုင်ကြဘုံပြီး၍ဒုက္ခခတ်သိမ်းတို့ရဲ့ခြုံငင်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မြင့်မောက်ပြုလွယ်နိုင်ကြပါစေဂုံတည်း